မာယာမြောင်နေအခြေခံပြီးတော့မှဒေနမစတင်ခင်ဦးဇင်းတို့ထုံစံတိုင်းပဲဒေနမစတင်ပြီးမှဘောလုံးကဒေါတာတပ်ပိမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်ပရမရှိခိုးကြမယ်။ဒါကြောင့်နမောတတသံဃာမြတ်ကြီးကိုယက်သတိယူတာရှင်မြတ်ကြီးကိုပူဇော်တော်အားဖြင့်မြတ်စွာဘုရားရဲ့မြတ်စွာဘုရားရဲ့တပည့်ညူတာရွှေဉဏ်ဒီကိုရွှေဉဏ်တော်ကြီးကိုပူဇော်တတ်တဲ့ဆောင်ဘုတ်လင်္ကာများကိုရွတ်ဆိုပြီးတော့ဘုရားကတော်ကစတင်ကြရအောင်အားလုံးပြောလို့ရနာမောတတဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတနမောတတသမ္မဝတောဂဝတောသမ္မာသမ္ဗုဒ္ဓတနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတသီယမင်္ဂမကြံရအောင်လုံးဝဆုံးလင်းအကုန်မြင်တပ္ပိညာဏ်တော်အစွမ်းတည်သီတိတရားအများပြား၌ဟောတာဇပွဲနီးတွယ်တွယ်ကိုခြေလေဆုံးလင်းအကုန်မြင်တပ္ပိညာဏ်တော်အစွမ်းတည်ကြွတိုင်းကြပေများဝေနေ၏ဣန္ဒြေဇယိုင်သူအကြိုက်ကိုနိုင်ကြောဆုံးလင်းအကုန်မြင်တပ္ပိညာဏ်တော်အစွမ်းတည်ဉာဏ်တော်အစွမ်းပကဤသုံးပါးကြောင့်အများဝေနေကျွလို့စေဖို့မဏိမနာတတော်အားဖြင့်ကြီးမားလေပြီး80ပြည့်၍ပရိနိဗ္ဗာန်စံတိတန်အောင်တည်อยู่ဆောင်ဘုံခေါင်းငါတို့ဖျားသည်တပိညုတာညာနာတခင်ဖျားရှင်အားယိုသည်မြတ်ိုလက်ဆုံးမိုးရှေခိုးကြောပါ၏ဖျာအားလုံးတော့ကျမ်းမာရေးတွေလည်းပြူဆိုင်ကြပါတော့။ဟိုကကျမ်းမာရေးတွေလည်းတိတ်ပြီးတော့မကောင်းကြဘူးခင်ဗျ။ဟုတ်ပြီဦးဇင်းတို့ဒီနေ့သင်တာဆိုင်အောင်။ယမကသင်ခဲ့တဲ့ဟာလေးတွေနည်းနည်းစီနည်းနည်းစီပြန်ပြန်နှွေးပြီးတော့သွားကြမယ်နော်။ဦးဇင်းပြောတာကြားရတယ်နော်။ကြားပါတယ်ခင်ဗျာ။ဟုတ်ပြီ။ကြားပါတယ်ခင်ဗျာကြားပါတယ်။ဟုတ်ပြီဘောကခဏခဏပြောနေတဲ့ဟာတွေတော့ပြန်ပြန်ပြီးတော့မပြောတော့ဘူးပေါ့နော်အဓိကကြားတဲ့ဟာလေးတွေပရမတ္ထတရား၄ပါးရှိတယ်ပရမတ္ထတရား၄ပါးစိတ်စိတ်တိတ်ယုံနိဗ္ဗာန်ပရမတ္ထဆိုတာဘာလဲမြတ်တဲ့အချုပ်ပဒါနာဖြစ်တယ်ဒီလောက်သိရင်ရပြီနောက်ပြီးတော့စိတ်ပိုင်းမှာစိတ်တွေဘလောက်ပဲများများနော်ဘုံအားဖြစ်သူဖြစ်ရဘုံအားဖြစ်ပိုင်းခြားလိမ့်မယ်ဆိုရင်၄မျိုးထွက်လာတယ်ကာမဝဆရာစိတ်ရယ်ရူပဝဇ္ဇရာစိတ်ရအရူပဝဇ္ဇရာစိတ်ရလောကုတ္တရာစိတ်ရဆိုပြီးတော့၄မျိုးထွက်လာတယ်ကာမဝဇ္ဇရာစိတ်မှာလည်းပဲကာမဝဇ္ဇရာစိတ်က54ပါးရူပဝဇ္ဇရာစိတ်မှာဆိုရင်15ပါးအရူပဝဇ္ဇရာစိတ်မှာဆိုရင်12ပါးလောကုတ္တရာစိတ်မှာဆိုရင်အကျဉ်းအဖြစ်10ပါးအကျဉ်းအဖြစ်40ဆိုပြီးထွက်လာတယ်ကာမဝဇ္ဇရာစိတ်54ပါးဆိုတာဘာတွေလဲအာကုသိုလ်စိတ်12ပါးရအာယိစိတ်18ပါးရနောက်ပြီးတော့ကာမကောပစိတ်24ပါးပေါင်း54ပါးသောစိတ်ဒီဒါကကာမဝဆရာစိတ်54ပါးကာမဝဆရာစိတ်ဆိုတာဘာဖြစ်လို့ကာမဝဆရာစိတ်လို့ခေါ်တာလဲကာမဘုံမှာညာတော်အဖြစ်ဖြစ်တဲ့ကျင်လည်တတ်တဲ့အတွက်ကြောင့်တဏှာအဖြစ်ပြောမယ်ဆိုရင်ကာမတဏှာရဲ့အာယုံပြုသောအဖြစ်ဖြစ်ရာဖြစ်တဲ့အတွက်ကြောင့်ကာမဝဆရာစိတ်လို့ခေါ်တယ်တဲ့ဟုတ်ပြီအာဟုသောစိတ်12ပါးကာမစိတ်54ပါးရှိတဲ့အခါကျတော့ကာမစိတ်54ပါးကိုကောင်းစဉ်အကျင့်အဖြစ်ပေးပြီးတဲ့အခါကျတော့အကျင့်အဖြစ်ထပ်ပြီးတော့ပြမယ်အာကုသိုလ်စိတ်12ပါးဆိုတာဘာတွေလဲမပြခင်မှာအာကုသိုလ်ဆိုတာကိုတည်ထားရမယ်နော်ကုသိုလ်အာကုသိုလ်ဦးဇင်းတို့တို့အမြဲတမ်းကြားပူးနေတဲ့အတွက်ကြောင့်ဒါတွေကမြန်မာစကားလိုမျိုးကိုဖြစ်သွားတော့တာနော်မြန်မာစကားလိုဖြစ်သွားတယ်အကုသိုလ်ဆိုတာဘာအာကုသိုလ်ဆိုတာဘာအတိတ်ပဲအဖြစ်မသိတော့လည်းပဲကုသိုလ်အာကုသိုလ်ဆိုတဲ့စကားတော့မြန်မာလူမျိုးတွေအတွက်အမြဲတမ်းနားယဉ်နေတဲ့စကားပဲအာကုသိုလ်ဆိုတာဘာလဲအပြစ်ရှိတဲ့မကောင်းသောအကျိုးကိုပ
ပေးတဲ့စိတ်ကိုအာဟုသောစိတ်လို့ခေါ်တယ်။အာဟုသောလုပ်ငန်းဆိုတာဘာလဲဆိုလို့ရှိရင်အဲ့ဒီစိတ်ဆိုတဲ့နေရာမှာလုပ်ငန်းလေးတွေပြောင်းလိုက်ပေါ့။အပြစ်ရှိမကောင်းကိုမကောင်းကျိုးကိုပေးသောလုပ်ငန်းကိုအာဟုသောလုပ်ငန်းလို့ခေါ်တယ်ဒီလောက်ဒီတိုင်းရပြီ။ Okay လောဘမှုစိတ်၈ပါးနော်ဒီလောဘမှုစိတ်၈ပါးမဏိကာတို့ကအဲတောက်ကြပြီးခဲ့တဲ့တောက်ကြာနေကလည်းပဲထပ်ပြီးတော့ရှင်းပြခဲ့တယ်နော်။ဒီထားရမှာကဒီလမှာဦးဇင်းတို့တို့အရင်ဘက်ကပြောခဲ့တာတွေကဘာတွေလဲဆိုရင်အဓိပ္ပာယ်တွေကိုပြောခဲ့တာနော်ဦးဇင်းတို့ကြားဘူးကြမယ်ထင်တယ်တယုတ်ခွဲတယ်ဆိုတာစကားလေးရှိတယ်နော်ဦးဇင်းတို့သင်ကြိုသင်ပြီးအဘိဓမ္မာသင်ပြီးဆိုရင်တယုတ်ခွဲတယ်ဆိုတဲ့စကားရှိတယ်တယုတ်ခွဲတယ်ဆိုတာဘာကိုပြောတာလဲဆိုလို့ရှိရင်ဒီထဲမှာရှိတဲ့ထားပါတော့ဒီမှာဆိုလို့ရှိရင်လောဘမှုစိတ်၈ပါးမှာဆိုလို့ရှိရင်အဲသောမနတဘဏ္ဍပါရှိတယ်ဥပိ္ပခာဘဏ္ဍပါရှိတယ်ဒိဋ္ဌိကရတံမြုပ်စိတ်ဘဏ္ဍပါရှိတယ်ဒိဋ္ဌိကရဝိပယုတ်ဘဏ္ဍပါရှိတယ်အာသင်္ဃာရိကဘဏ္ဍပါသတင်္ဃာရိကဘဏ္ဍပါဒီလိုစသည့်အပြည့်ခွဲတာကိုတယုတ်ခွဲတယ်လို့ခေါ်တယ်နော်တယုတ်ခွဲတယ်လို့ခေါ်တယ်ဒီမှာသူစဉ်ယင်းလေးတွေကမပြောခဲ့တဲ့ဟာလေးတစ်ခုရှိတယ်သောမနတတဟဂုံလို့ပြောတဲ့နေရာမှာသောမနတနော်ဒီသောမနတဆိုတဲ့စကားလေးကဝေဒနာကိုကိုးစားပြုတယ်ဘာကိုကိုးစားပြုလဲဝေဒနာကိုကိုးစားပြုပါလေခင်ဗျာအဲဝေဒနာကိုကိုးစားပြုလေနော်သောမနတဆိုတဲ့ဝမ်းမြောက်ဝမ်းသာဝေဒနာဆိုတာဘာပြောတာလဲဆိုရင်ဝေဒနာဆိုတာစိတ်ရဲ့ခံစားမှုပဲနော်စိတ်ရဲ့ခံစားမှုကိုဝေဒနာလို့ခေါ်တာဝမ်းမြောက်ဝမ်းသာခြင်းဆိုတဲ့စိတ်ခံစားမှုဝမ်းနေခြင်းဆိုတဲ့စိတ်ခံစားမှုနော်မပျော်ရွှင်ခြင်းဆိုတဲ့စိတ်ခံစားမှုဒါတွေကဝေဒနာပဲသောမနတဆိုတာလည်းဝေဒနာပဲဥပိ္ပခာဆိုတာလည်းပဲဝေဒနာပဲเนาะဒါကြောင့်သောမနတဘဏ္ဍပါပါလဲဆိုရင်လောဘမှုစိတ်မှာသောမနတ၄ပါးပါတယ်เนาะလောဘမှုစိတ်မှာသောမနတဝေဒနာနဲ့ရှင်သောစိတ်ဘဏ္ဍပါပါလဲလို့မေးလာရင်လည်းပဲတူတူပဲเนาะသောမနတဆိုတဲ့စကားတန်လီကြားလိုက်တာနဲ့အနောက်ကဝေဒနာလိုပဲကက်ကက်သို့မဟုတ်သောမနတနာဟုစိတ်ဘဏ္ဍပါရှိတယ်လို့ပဲမိမိအဲ့ဒီ၄ပါးရှိတယ်လို့သိရမယ်တက်ကနေပြီးတော့နံပါတ်၄ထိဒါကတယုတ်ခွဲတာလို့ခေါ်တယ်เนาะဥပိ္ပခာတာဟုစိတ်ပေါင်းဘဏ္ဍပါရှိတယ်လဲသုံးမဟုတ်ဥပိ္ပခာဝေဒနာနဲ့ရှင်သောစိတ်ပေါင်းလောဘမှုစိတ်မှာဘဏ္ဍပါရှိတယ်လဲဆိုလို့ရှိရင်လည်းပဲ၄ပါးပဲဒါလေးတော့သိထားရမယ်เนาะဒါတော့ဦးဇင်းတို့နောက်ပိုင်းမှာမေခွန်ဟောင်းတွေကိုလေ့လာတဲ့အခါမှာဆိုလို့ရှိရင်ဒီတယုတ်တွေကိုခွဲပုံလေးတွေပို့ပြီးတော့မေခွန်ဖတ်တဲ့ဖတ်ကြည့်တဲ့အခါမှာဆိုလို့ရှိရင်เนาะပို့ပြီးတော့နားလေသဘောပေါက်မယ်လို့ဥစဉ်ထင်ပါတယ်အမေကွန်းမှာအမျိုးမျိုးမေပုံလေးတွေပြုပုံလေးတွေနေရတဲ့အခါမှာဆိုလို့ရှင်ပို့ပြီးတော့နားလေမယ်ထင်တယ်နောက်ပြီးတော့ဒီမှာကြည့်မယ်ဒါကအရှိကတကွက်ကိုကြည့်ပြီးတော့ပြောလိုက်တာလောဘမှုစိတ်ထဲမှာเนาะဒိဋ္ဌိကတတံပယုတ်စိတ်ဘဏ္ဍပါပါတယ်ဥစဉ်တို့ရှားကြည့်အောင်ဒိဋ္ဌိကတတံပယုတ်စိတ်ဘဏ္ဍပါပါတော့ဒိဋ္ဌိကရတံပယုတ်စိတ်ဘဏ္ဍပါပါတို့ဘုရား၄ပါးပါဖျာအဲ၄ပါးပါတယ်ဒီမှာတပါနံပါတ်၁နံပါတ်၂နံပါတ်၅နံပါတ်၆ဒိဋ္ဌိကရတံပယုတ်စိတ်၄ပါးရှိတယ်ဒါကဥစဉ်ကပါဠိလိုပြောလိုက်တာအဲအဲ့ဒီလိုမပြောဘဲနဲ့လောဘမှုစိတ်၈ပါးထဲမှာအယူမှားနဲ့ရှင်သောစိတ်ဘဏ္ဍပါပါတယ်လဲဆိုရင်လည်းပဲတူတူပဲเนาะဒီမှာဘာလဲလို့ရည်တွက်ခိုင်းမယ်ဆိုရင်သောမနတနာကိုဒိဋ္ဌိကတတံပယုတ်အာသင်္ခာရိကစိတ်တပါအဲ့ဒီလိုပြည့်ပြည့်စုံစုံလေးရည်တွက်ရမယ်เนาะရှင်းပါဗျာအတံပယုတ်ဒိဋ္ဌိကတတံပယုတ်စိတ်၄ပါးပါတယ်ဆိုတော့၄ပါးကိုအတံပယုတ်စိတ်၄ပါးတို့ဘယ်လိုရည်တွက်လို့ရည်တွက်ကမှမသိနေပဲဖြစ်နေမှာဆိုလို့အကုန်လုံးအပြည့်စုံရည်တွက်ကမှသောမနတတာကိုရည်တွက်ကြည့်ကြပါဦးဒိဋ္ဌိကတတံပယုတ်စိတ်၄ပါးလောဘမှုစိတ်ထဲမှာပါတာသောမနတတဟာကိုသောမနတတဟာကိုဒိဋ္ဌိကရတံပယုတ်အတင်္ခာရိကစိတ်တပါအတင်္ခာရိကစိတ်သောမနတတဟာကိုသောမနတတဟာကိုဒိဋ္ဌိကရတံပယုတ်အတင်္ခာရိကစိတ်တပါဟွသောမနတတဟာကိုတဟာကိုအောင်ရောက်တော့တဟာကိုပြိခာတဟာကိုဒိဋ္ဌိကရတံပယုတ်တံပယုတ်စိတ်တပါအိကစိတ်တပါဥပိ္ခာတဟာကိုဒိဋ္ဌိကရတံပယုတ်စိတ်တပါမေတ္တာသင်္ကာရိကစိတ်တပါအဲ့ဒီလိုမျိုး၄ပါးကိုခွဲပြီးတော့ဖြည့်ပြရမယ်နော်အ
တပါးစီတပါးစီရေးပြရမယ်နောက်ပြီးတော့ကြည့်လိုက်မယ်ဦးဇင်းတို့အတင်္ခာရိကစိတ်တွေသတင်္ခာရိကစိတ်တွေမြန်မာလိုမေးမယ်ဆိုရင်တိုက်တွန်းမှုမပါဘဲဖြစ်တဲ့စိတ်တွေတိုက်တွန်းမှုနဲ့တကွာဖြစ်တဲ့စိတ်တွေဘယ်နှပါးစီရှိသလဲဦးဇင်းတို့လိုက်ရှာကြည့်ရမယ်အတင်္ခာရိကစိတ်နံပါတ်1ကအတင်္ခာရိကစိတ်နံပါတ်3ကလည်းပဲအတင်္ခာရိကစိတ်နံပါတ်5ကလည်းပဲအတင်္ခာရိကစိတ်နံပါတ်9ကလည်းပဲအတင်္ခာရိကစိတ်ဆိုတော့သောဘမှုစိတ်7ပါးထဲမှာအတင်္ခာရိကစိတ်ပေါင်းဘယ်နှပါးပါတော့၄ပါဗျာ၄ပါထို့တူပဲတတင်္ခာရိကစိတ်ကလည်းဘယ်နှပါတော့၄ပါပါဗျာ၄ပါပဲเนาะသောမနတ၄ပါဥပေက္ခ၄ပါဒိဋ္ဌိကရတံပြု၄ပါဒိဋ္ဌိကရဝိပယု၄ပါအတင်္ခာရိကစိတ်၄ပါတတင်္ခာရိကစိတ်၄ပါဒါလေးတွေသိကြရမယ်เนาะဒီနေရာမှာဦးဇင်းမဏိကတော့အတောက်ကြနေကမပြောခဲ့ဘူးဦးဇင်း Facebook Live comment မှာရေးထားတဲ့မိကွန်းလေးတစ်ခုရှိတယ်မဏိကတော့တင်နန်းထဲမှာပဲတခါတည်းပြောခဲ့တဲ့အရာလေးပဲဒီလောဘမှုစိတ်၈ပါးထဲမှာဘယ်လောဘမှုစိတ်ကအပြစ်ကြီးဆုံးလဲဆိုလို့ရှိရင်နံပါတ်၁ကအပြစ်ကြီးဆုံးပဲเนาะအဲဒီအကုန်လုံးကိုခြုံငုံပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ဒိဋ္ဌိကတ္တတံပယုတ်နဲ့ဒိဋ္ဌိကတ္တဝိပယုတ်ဒီအာဟုတုနှစ်မျိုးကဘယ်အာဟုတုကဘယ်လောဘမှုကပို့ပြီးတော့အပြစ်ကြီးတယ်လဲဆိုတဲ့စကားလေးရှိတယ်နော်ဒါကိုပဲကြည်ပြီးတော့တောင်မျိုးဆရာတော်ဘုရားကြီးကတင်းကျုပ်ပါတာဒီကမှာရေးပေးထားတာကမလဲဆိုလို့ရှိရင်မတိ၍ကျူးလွန်ခြင်းနဲ့တိ၍ကျူးလွန်ခြင်းဆိုပြီးတော့အဓိပ္ပာယ်လေးရေးပေးထားတယ်ဘလို့ရေးပေးထားတာဘလို့တိပြီးတော့ကျူးလွန်တာလဲမတိပဲနဲ့ကျူးလွန်တာလဲဆိုရင်ဦးဇင်းတို့ဒိဋ္ဌိကတ္တတံမြုပ်ဆိုတာအယူမားနဲ့ရှင်တယ်ဆိုတာကဘလို့အယူမားတာလဲဆိုရင်အပြစ်ရှိတာကိုအပြစ်မရှိဘူးလို့ထင်နေတာဒါကိုဒိဋ္ဌိကတတံပယုတ်เนาะအာဟုသောတစ်ခုလုံးမယ်ထားမှာတော့သူတော်ဘာပြည့်စည်ဥစ္စာကိုခိုးယူမယ်သူတော်ဘာပြည့်စည်ဥစ္စာကိုခိုးယူခြင်းသည်အပြစ်မရှိဘူးလို့ထင်နေတာသည်ဒိဋ္ဌိကတတံပယုတ်เนาะသူတော်ဘာပြည့်စည်ဥစ္စာကိုခိုးယူခြင်းသည်အပြစ်ရှိတယ်လို့သိနေတာသည်အပြစ်ရှိမှန်းသိနေတာသည်ဒိဋ္ဌိကတဝိပယုတ်ဝိပယုတ်เนาะအဲ့လားဆိုရင်လောကမှာသူတို့ဘာအပြစ်ရှိတာကိုအပြစ်ရှိမှန်းသိပြီးတော့ကျူးလွန်ပြီးတဲ့အာဟုတို့ရဲ့အပြစ်ရှိတာကိုအပြစ်မအပြစ်ရှိမှန်းမသိဘဲနဲ့ကျူးလွန်ပြီးတဲ့အာဟုတို့ရဲ့ဘယ်အာဟုတို့ကပို့ပြီးတော့အပြစ်ကြီးမလဲเนาะဒီမှာကြည့်မယ်ဆိုလို့ရှိရင်ဦးဇင်းတို့စိတ်အစဉ်တိုင်းကြည့်ကြည့်လိုက်အပြစ်ရှိတာကိုအပြစ်ရှိမှန်းမတိပဲနဲ့ကျူးလွန်ပြီးတဲ့အပြစ်ကစာသွားလေးကြည့်မယ်နော်အာဟုတို့ဒီပို့ပြီးတော့အပြစ်ကြီးတယ်ဆိုတာထင်ရှားနေတယ်အပြစ်ရှိတာကိုအပြစ်ရှိမှန်းတိလျက်နဲ့ကျူးလွန်ပြီးတဲ့အာဟုတို့ကကြတော့3နဲ့4အောက်မှာ9နဲ့8သူကအောက်ရောက်နေတယ်နော်ဒါဆိုလို့ရှိရင်ဦးဇင်းတို့နားလဲရလောကမှာတည်ထားတာဆိုလို့ရှိရင်အဲ့လိုကြားရလားကြားပါတယ်ကြားပါတယ်เนาะဦးဇင်းဘက်က line ဖြစ်နေတဲ့ပုံစံပြနေလို့နည်းနည်းဖြစ်ပါတယ်ခင်ဗျာဟုတ်ပြီဒိဋ္ဌိကတ္တံပယုတ်ဒိဋ္ဌိကတ္တဝိပယုတ်ဘယ်လိုပြောရင်ဒိဋ္ဌိကတ္တံပယုတ်နဲ့ဒိဋ္ဌိကတ္တဝိပယုတ်ဒီအာဟုတုနှစ်ခုကဘယ်အာဟုတုကအပြစ်ကြီးတယ်လဲသုံးမဟုတ်တိပြီးတော့ကျူးလွန်ခြင်းနဲ့အပြစ်ရှိတာကိုအပြစ်ရှိမှန်းတိပြီးတော့ကျူးလွန်ခြင်းနဲ့အပြစ်ရှိတာကိုအပြစ်ရှိမှန်းမတိဘဲနဲ့ကျူးလွန်ခြင်းဒီကျူးလွန်ခြင်းနှစ်မျိုးကဘယ်ဟာကပို့ပြီးတော့အပြစ်ကြီးတယ်လဲဒါလေးကိုဦးဇင်းတို့သိရမယ်နော်အပြစ်ရှိတာကိုအပြစ်ရှိမှန်းတိပြီးတော့ကျူးလွန်တာရဲ့အပြစ်ရှိတာကိုအပြစ်မရှိဘူးထင်ပြီးတော့ကျူးလွန်တာရဲ့ဆိုပြီးတော့နှစ်မျိုးရှိတဲ့အထဲမှာစာသွားတိုင်းကြည့်မယ်ဆိုလို့ရှိရင်တော့အပြစ်ရှိမှန်းအပြစ်ရှိတာကိုအပြစ်မရှိဘူးလို့ထင်ပြီးတော့ကျူးလွန်တဲ့အပြစ်ကပို့ပြီးတော့အပြစ်ကြီးတယ်။ဘာဖြစ်လို့လဲဆိုရင်ဒိဋ္ဌိကတ္တတံပယုတ်ဖြစ်သွားလို့။ဟယ်လိုကြားရလား။ဦးဇင်းဘက်ကလိုင်းကြားကြားပါဗျာ။ဦးဇင်းမြင်နေတဲ့လိုင်းဖြစ်တာလားမသိဘူးနော်။ဒါကြောင့်မိစ္ဆာတချို့ရှိကြတယ်မိစ္ဆာအယူရှိတဲ့ပုံကိုယ်တွေကအပြစ်မရှိဘူးလို့
อยู่ชีบีรอเนาะมะก้อมูฤကိုပြုတ်လောက်တာတွေရှိတယ်ဥပမာထားပါတော့တချို့ဘာသာဝင်တွေဆိုလို့ရှိရင်သူတို့ဘာအသက်ကိုတတ်တာဒီအပြည့်မရှိဘူးလို့ခံယူပြီးတော့တတ်ကြတာတွေရှိတယ်သူတို့ဘာအပြည့်အဲသူတို့ဘာပစ္စည်းဥစ္စာခိုးယူခြင်းဒီအပြည့်မရှိဘူးလို့ထင်ပြီးတော့ခိုးယူကြတာတွေရှိတယ်အဲ့ဒီလိုမျိုးခိုးယူတာရဲ့နောက်ပြီးတော့တန်မာအယူရှိတဲ့ပုံကိုလို့ခေါ်တဲ့ကောင်းတဲ့အယူရှိတဲ့ပုံကိုတွေကတော့အပြည့်ရှိမှန်းတော့တိတယ်ဒါပေမဲ့မလွဲတာမရှောင်တာလို့ခိုးယူရတာလို့လည်းပြောမယ်ဆိုရင်အပြည့်ရှိမှန်းတော့တိရတာနဲ့ခိုးယူမိတယ်ပေါ့လေအဲ့ဒါဆိုရင်အဲ့ဒီနှစ်မျိုးကဘယ်ဟာကအပြည့်ကြီးတယ်လဲဆိုရင်ဦးဇင်းတို့တွေကြည့်လိုက်တဲ့အခါမှာဆရာတော်တောင်မျိုးဆရာတော်ဘုရားကြီးရှင်းပြထားတာကအပြည့်ရှိမှန်းတိလျက်ယူလုံမိတဲ့ပုံကအပြည့်ကနည်းနည်းတတ်တာတဲ့အပြည့်ရှိတာကိုအပြည့်မရှိဘူးလို့ထင်ပြီးတော့ကျူးလွန်တဲ့ပုံကပို့ပြီးတော့အပြစ်ကြီးတယ်ဗျ။ဘာလေးနဲ့ဥပမာပြလဲဆိုလို့ရှင်ဦးဇင်းတို့တန်မီးခင်းနော်မီးအဲရဲရဲနီနီတဲ့တန်ခဲကိုတိလျက်နဲ့ဒါကတန်ခဲလို့မီးခဲလို့တိတဲ့မီးခဲလို့တိပြီးတော့ကင်တဲ့ပုံကရဲ့နော်ဒီတန်ခဲဟာမီးခဲမဟုတ်ဘူးလို့မီးခဲမဟုတ်ဘူးလို့ထင်ပြီးတော့ကင်တဲ့ပုံကရဲ့နှစ်ယောက်တန်တော့ကိုကင်လိုက်တဲ့အခါမှာဆိုရင်ဘဒုကပို့ပြီးတော့ပူမလဲဆိုလို့ရှိရင်တဲ့ဆရာတော်ကြီးကမိလိနာပညာမှာလာထားတာကိုပြထားတာဟာဒီနေ့စာသင်ရတာတိတ်ပြီးတော့ခွန်းနေမဖြစ်ဘူးဦးဇင်းဘက်ကလိုင်းထစ်တာလားဘာလဲမသိဘူးကြားတော့ကြားရပါတယ်နော်ကြားတယ်ဗျာကြားတယ်ကြားတယ်နောက်ကလည်းလွတ်လိုက်ပြီသူတင်းကြည့်နေရုပ်တရားရက်နေသလားလို့အထောင်နေတာပါဖေဟာငါဟုတ်ပြီတန်ထွေခဲကိုမီးခဲပူလောင်တဲ့တန်ထွေခဲကိုကင်လေးတဲ့အခါမှာတီးရဲ့သားနဲ့ကင်တဲ့ပုံကိုဒီဘလို့ဖြစ်မလဲဆိုလို့ရှိရင်သူကနီးလန်းရှာတော့မယ်ဒီတန်ထွေခဲကိုကင်တဲ့အခါမှာဆိုလို့ရှိရင်မပူအောင်နီးလန်းမဖြစ်မနေမလို့ကင်ရတော့မယ်ဆိုလို့ရှိရင်သူကလက်အပူတက်တာအောင်လို့ตุงนี้สนิทชาပြီးတော့ไก่มั้ยตาตุ้มโมพั่วๆလေးတော့၎င်း तू ไก่လေးมั้ยဗောဒီဟာကနီးခဲကြီးပါလို့မတိပဲ ਨੇ ไก่ ਨੇ ပုံကွာကြတော့အတင်းအာဓမ္မ तू อ่ะစုတ်ပြီးတော့ไก่ယူလိုက်မယ်เนาะစုတ်ပြီးတော့ไก่ယူလိုက်มาဒါဆိုလို့ရှင်သူ့လက်ပို့ပြီးတော့ปูลောင်มาဗောဒီလိုမျိုးပဲอากุตุကိုอากุตุမှန်เนาะအပြစ်ရှိတာကိုအပြစ်ရှိတာမှန်မတိပဲ ਨੇသူမောအာဟုတုကိုအာဟုတုမှန်မတိပဲနဲ့ပြုတ်လို့တဲ့ပုံကိုကြတော့ဘာလို့သူ့ရဲ့တန်တယ်မှာဘာတွေဖြစ်လဲဆိုတော့အာဒါကအပြစ်မရှိပါဘူးကွာလို့ထင်တဲ့အတွက်ကြောင့်ဇုတ်နော်ရေရေတင်းတင်းပြုတ်လို့ရဲတယ်ဦးဇင်းတို့တို့ထားပါတော့အပြစ်ရှိတာကိုသူတို့ဘာဥစ္စာကိုခိုးယူခြင်းဒီအပြစ်ရှိတယ်လို့တည်နေတယ်တည်နေတဲ့အခါကျတော့မလွဲမရှောင်တာလို့သူမောအထက်ကဆေးခိုင်းလို့မို့ခိုးယူရပြီဆိုရင်တော့မှဘာဖြစ်ရမလို့ကိုယ့်ရဲ့စိတ်ထက်သန်မှုကမပါတော့ဘူးခုနအပြစ်မရှိဘူးလို့ထင်တဲ့ပုံပေါ်တော့မပါဝင်တော့ဘူးဒါကြောင့်ဒီအာဟုတုမှာပြုတ်လုတဲ့အခါမှာဆိုလို့ရှိရင်အပြစ်ရှိတာကိုအပြစ်ရှိမှန်းမသိဘဲနဲ့ကျူးလွန်တဲ့အပြစ်ကပို့ပြီးတော့ကြီးမာတယ်ဒါဆိုလို့ရှိရင်ဦးဇင်းတို့လောကဥပဒေတွေမှာဆိုလို့ရှိရင်နိုင်ငံတစ်ခုတစ်ခုဥပဒေတွေမှာဆိုရင်ထားပါတော့လူတက်မှုကိုကျူးလွန်ပြီးတယ်သူတို့ဘာပြစ်စီဥစ္စာကိုခိုးယူတာကိုကျူးလွန်ပြီးတယ်အဲဒီလိုမျိုးကျူးလွန်တဲ့ပုံကိုယ်တွေကြတော့တရားစစ်ဆေးတဲ့အခါမှာဆိုလို့ရှိရင်တရားသူကြီးတွေမေးတဲ့အခါမှာဆိုရင်မင်းကဒီလိုလုပ်ရင်ဒီလိုအပြစ်တွေဖြစ်မှာမသိဘူးလားသိသလားမသိဘူးဆိုလို့ရှိရင်သူကအပြစ်တန်းကနည်းနည်းပေါ်သွားလိမ့်မယ်သိရသားနဲ့ကျူးလွန်တယ်ဆိုလို့ရှိရင်ပို့ပြီးတော့အပြစ်ကကြီးသွားလိမ့်မယ်ဦးဇင်းတို့ဝီနီဥပရိပညာဒီမှာလည်းပဲဒီတိုင်းပဲနော်ဝီနီဥပရိပညာဒီမှာလည်းဒီတိုင်းပဲဆိုတာကကျူးလွန်တဲ့အခါမှာဆိုလို့ရှိရင်တိတ်ခါဖို့တခုကိုကျူးလွန်မယ်ပေါ့လေ။เนาะအပြစ်ကိုအပြစ်ရှိမှန်းတိပြီးတော့ကျူးလွန်တာရဲ့။เนาะဒီတိတ်ခါဖို့ကိုကျူးလွန်ရင်အဲပြုတ်လို့ရင်ဒီတိတ်ခါဖို့ကျိုးတယ်ဆိုတာတိရတဲ့အနေပြုတ်လို့မယ်ဆိုလို့ရှိရင်เนาะဦးဇင်းဥပမာပေးမယ်ညစာစားတယ်ပေါ့ဗျာ။ဘုန်းကြီးတွေညစာမစားရဘူး။ဒါကိုဦးဇင်းကညစာစားတယ်အပြစ်ရှိမှန်းလည်းတိတယ်။ဟာအပြစ်ရှိတာများရှိပေါ့ကွာ။ဘာဖြစ်တော့ဘိုင်းဝါဖို့ရေးကြည့်တယ်ဆိုပြီးတော့စားမယ်ဆိုရင်ဦးဇင်းကိုယ်တိုင်ကအပြစ်ရှိတာလဲသိနေတယ်ဒီညစာစားလို့ရှိရင်အာဘတ်တင်မှာဆိုတာလဲသိနေတယ်ဒါပေမဲ့စိတ်ကဘလို့ခံယူလိုက်လဲဟောညစာစားတာဘိုင်းပြည့်ဖို့ရေးကြည့်တာပဲเนาะအပြင်အာဘတ်ဖြစ်ပျောက်တာပဲဒီလိုစိတ်နှလုံးသွင်းနဲ့ထားမယ်ဆိုလို့ရှိရင်
วินิจเป็นยาทาร์เพียงกูเลยเบสก้าอย่ายาวเลยแต่ข้าพูดดีกูเลยเบสก้าอย่ายาวเลยตัวจ้องเอริเอฟจิกาปูบิโรจีมาตัวเลยแต่ก็สั่งจิมเบคุณาสกานีถ้าเอาสั่งจิมเบพี่ตัวเลยเนาะแต่ลูกบิโรจีกูได้นั่งเลี้ยงพันนายเอาลูกอุจิกรุ๊ดเฟซบุ๊กกรุ๊ดเอ็มาปูลีตีนบีเมเนาะมันเด็กกัดตีนหาราเลสีเลยคุณรอดีเราลีเบมาท่าจ้ะเอาไปเล่าท้องนาดาด้วยเดี๋ยวพามีมูลเลยมาดีกูมีสิ่งอะไรลูลามาดีกูเนาะเอ็มอะไรวันปีมาเวปีมาเวมีเลยบ้างไหมพี่กูฮาร์ดีอยู่รู้เนเน่เรามีจริงไหมพี่เนเน่ไม่ได้ใส่มาสรุปปีมาเวมีเลยบ้างไหมพี่โอเคฮอบบี้เจ๊ดูบ้างนับวันอุจินโอดอดามูเซ่นับว่ากูตามเองดอดามูเซ่ทอมันนัดตาหากูปฎิการดามิโออาดิงการิกาเซ่ดับว่าเย่ทอมันนัดตาหากูปฎิการดามิโอตาดิงการิกาเซ่นับว่าเย่ดับว่าเย่สุบิโอนับว่าชีเย่เอานาลูสุลูชีดอดามูเซ่นับว่ากูวีดานาอาบชีขเวเมสุลูชีบาวีดานาเวชิมารูหืมที่มาลีใช่มาจีนาร์เอะอพอมาดูงาโตมันน่ะตาวีเดน่าที่มาจารออุเบกขาวีเดน่าที่มาจารอบาพี่มารูตาหากลิบชูลีรอบาวีเดน่าพี่มารูโตมันน่ะตาพี่เอ็นโตมันน่ะตาวีเดน่าลูกคนเนาะโตดามูซี่มาวีเดน่าดีบาวีเดน่าเลสุยโตมันน่ะตาวีเดน่าโทมนัตตา2บา2คู่ทอดามุเซ2บาลงดิโทมนัตตาเวทนาโทมนัตตาเวทนาปาดล่ะปาบ่าวพี่อ่ะอุปิกาเวทนาปาดล่ะทอดามุเซมาปาบ่าวครับไม่ปาบูเนาะตัมปยุคอปอมาตรงกะโลภมุเซมาตรงกะตัมปยุคดิไดฐิกตะตัมปยุคอ๋อทอดามุเซมาจ้ะรอบาตัมปยุคขึ้นตัวไปดิปฏิกตัมปยุคปาพี่อ่ะปฏิกตัมปยุคครับเออปฏิกตัมปยุคไตโดมุเนี่ยดอกาဖြစ်တဲ့အသင်္ခာရိကစိတ်ဘယ်နှပါပါတို့တပါပါဖေဟာไตโดมุမပါဘဲနဲ့ဖြစ်တဲ့သသင်္ခာရိကအဲไตโดมุเนี่ยดอกาဖြစ်တဲ့သသင်္ခာရိကစိတ်ဘယ်နှပါတို့တပါပါဖေဟာတပါအသင်္ခာရိကစိတ်တပါသသင်္ခာရိကစိတ်တပါအကုသိုလ်စိတ်7ပါပြီးတဲ့အခါမှာပြန်ပြီးတော့လာမယ်เนาะဘောဓမှုစိတ်နောက်ပြီးတော့မောဟမူစိတ်ဒီနေ့သင်ခန်းစာသွားမယ်အတိတ်သင်ခန်းစာမောဟမူစိတ်နှစ်ပါမောဟမူဟစိတ်လို့သူရဲ့ပါဠိမူရင်းပါဠိကမောဟမူဟစိတ်နော်မောဟမူဟဆိုတာပါလေမောဟဆိုတာကဥစဉ်လို့သိတာတာတွေဝီတာကိုမောဟလို့ခေါ်တယ်နော်တွေဝီတာကိုဘာလို့ခေါ်လဲမောဟလို့ခေါ်ပါဘူးအဲမောဟလို့ခေါ်တယ်มูหะဆိုတာလည်းပဲသူကလည်းပဲတွင်ဝေတာပဲပါဠိစကားမှာအဲ့ဒီလိုမျိုးနှလုံးဆင်းလာပြီဆိုရင်အလွန်တွင်ဝေတယ်လို့ယူရတယ်တွင်ဝေတယ်တွင်ဝေတယ်ဆိုတော့အလွန်တွင်ဝေတယ်ပေါ့เนาะဒါကြောင့်မောဟမူစိတ်ဆိုတာဘာပြောတာလဲဆိုရင်အလွန်တွင်ဝေတဲ့စိတ်ကိုမောဟမူစိတ်မောဟမူစိတ်နှစ်ပါးကဘာ၄လဲဥပေက္ခာတဟာကုဝိဇိကိစ္စတံပယုတ်စိတ်လိုက်ဆိုကြည့်ပါဦးမောမူစိတ်နှစ်ပါးဆိုတာပါဠိလဲဆိုတာသိအောင်เนาะအတန်လေးလေးဖတ်သွားအောင်ဖတ်တတ်အောင်ဥပိ္ခာတဟဂုဝိစီကိစ္စအတန်ပယုတ်စိတ်ဟမ်ဥပိ္ခာတဟဂုဥတ္တစ္စအတန်ပယုတ်စိတ်အဲဥပိ္ခာတဟဂုဝိစီကိစ္စဒါလေးကိုအတန်ဖတ်တဲ့အတန်ထွက်တဲ့အခါမှာဝိစီကိစ္စเนาะဝိစီကိစ္စဒါလေးကိုအတန်ထွက်တဲ့အခါမှာဥတ္တစ္စဩဒေစာအလုံးထွက်တတ်မယ်လို့အတန်ထွက်တတ်မယ်လို့ထင်ပါတယ်နော်ဥပိ္ပခာတဟာကုတ်ဝမ်းမြောက်ဝမ်းသာလည်းမဟုတ်ဘူးအဲဝမ်းမြောက်ဝမ်းသာဖြစ်နေတာလည်းမဟုတ်ဘူးဝမ်းနည်းနေတာလည်းမဟုတ်ဘူးအလဲအလတ်စိတ်ခံစားမှုဆိုတဲ့ဥပိ္ပခာတဟာကုတ်ဝိစိကိစ္စဆိုတာဘာပြောတာတော့ဝိစိကိစ္စဆိုတာယုံမှားတန်တရားဖြစ်တာနော်ယုံမှားတန်တရားဖြစ်တာစိတ်တွေดุหะဖြစ်နေတာကိုวิสิกิสาလို့ခေါ်တယ်။နောက်ဦးဇင်းတို့လောကစကားနဲ့ပြောမယ်စိတ်တွေดุหะဖြစ်နေတယ်ဒါကိုวิสิกิสาလို့ခေါ်တယ်။ယုံမှားတန်တရားဖြစ်တာวิสิกิสา
ဘယ်လိုအရာတွေမှာယုံမတန်တရားဖြစ်တာလဲနော်ယုံမတန်တရားဖြစ်တာလဲဆိုလို့ရှင်ဖရာတရားတန်ကယရဏမြတ်သုံးပါးနဲ့ကံကံရဲ့အကျိုးတရားတွေရဲ့အပေါ်မှာယုံမတန်တရားဖြစ်တာနော်ယုံမတန်တရားဖြစ်တယ်ဆိုတာယရဏသုံးပါးရဲ့ကံကံရဲ့အကျိုးတရားတွေရဲ့အပေါ်မှာယုံမတန်တရားဖြစ်တာဘလို့ယုံမတန်တရားဖြစ်တာလဲဦးဇင်းတို့မြတ်စွာဘုရားဆိုတာဘာလို့ဖရာလို့ခေါ်တာလဲအလုံးစုံသောတရားတွေကိုသိတော်မူတဲ့အတွက်ကြောင့်ဖရာလို့ခေါ်တယ်အလုံးစုံသောတရားကိုသိတော်မူတဲ့ဟာဖရာရှင်သည်အလုံးစုံသောတရားတို့ကိုသိတာဟုတ်ကောဟုတ်ရဲ့လားဟုတ်ကောဟုတ်ရဲ့လားဟုတ်သလားမဟုတ်သလားနှစ်ခွားဖြစ်သွားပြီเนาะအဲနှစ်ခွားဖြစ်သွားတာဘီဟာဖြစ်သွားပြီတန်တရားဖြစ်သွားပြီဖရာသည်အလုံးစုံသောတရားကိုသိတယ်ဆိုတာဟုတ်ကောဟုတ်ရဲ့လားတရားတော်သည်เนาะမတ်ဖို့တရားတော်သည်အပယ်၄ပါးကိုလွတ်စေပြီးတော့လွတ်စေတယ်ဆိုတာဟုတ်ကောဟုတ်ရဲ့သလားတန်ဃာတော်သည်သုတ်ပတိပန္နတာအစရှိတဲ့ဂုဏ်တွေနဲ့ပြည့်စုံတယ်ဆိုတာဟုတ်ကောဟုတ်ရဲ့လားဒါမျိုးယုံမှနေတာတန်တရားဖြစ်နေတာဦးသိန်းပြောတာကောင်းကောင်းကိုကြားရရဲ့လားကြားပါရဲ့ကြားပါရဲ့ကြားပါရဲ့နောက်ပြီးတော့ကံကံရဲ့အကျိုးတရားတွေအဲသီလစောက်တည်တဲ့သီလစောက်တည်တဲ့အကျိုးတရားတွေအများစွာရှိတယ်ဟောဒီဟာမျိုးတွေရှိတယ်ဆိုတာဟုတ်ကောဟုတ်ရဲ့လားဒါနပြုတယ်ဆိုရင်ဒါနရဲ့အကျိုးတရားတွေယုံမှားနေတယ်ဒါနရဲ့အကျိုးတရားတွေပေါ်မှာယုံမှားနေတယ်တန်တရားဖြစ်နေတယ်စိတ်တွေဒီဟာဖြစ်နေတယ်ဒါဆိုလို့ရှင်အဲ့ဒါကိုဝီစီကိစ္စလို့ခေါ်တယ်နော်ဝိဇိကိစ္စမဆုံးဖြတ်နိုင်တာယရဏသုံးပါးကံကံရဲ့အကျိုးတကံကံရဲ့အကျိုးတရားတွေပေါ်မှာယုံမှားတာမဆုံးဖြတ်နိုင်တာเนาะယုံမှားခြင်းမဆုံးဖြတ်နိုင်ခြင်းဒီဝိဇိကိစ္စလို့ခေါ်တယ်ဒီလိုမျိုးယုံမှားခြင်းမဆုံးဖြတ်နိုင်ခြင်းအလုံးကိုဝိဇိကိစ္စလို့တော့မခေါ်ဘူးခုနပြောခဲ့တဲ့ကုသိုလ်တရားတွေရဲ့အပေါ်မှာကောင်းတဲ့ယရဏသုံးပါးကံကံအကျိုးတရားစတဲ့တရားတွေပေါ်မှာယုံမှားတန်တရားဖြစ်မဆုံးဖြတ်နိုင်မှာဒါလေးဝိဇိကိစ္စလို့ခေါ်တာเนาะဦးဇင်းတို့လေလမ်းခရီးတစ်ခုသွားဘူးသွားတယ်ဗောလေနော်ခရီးတစ်ခုသွားတဲ့အခါမှာသွားလိုက်တဲ့ခရီးမှာဟာပါတော့ကားနဲ့သွားတယ်ဗောလေကားနဲ့သွားတဲ့အခါမှာဆိုလို့ချင်းလမ်းကနှစ်ခုတွေ့ပြီလမ်းစုံတွေ့ပြီလမ်းစုံတွေ့တဲ့အခါမှာဘယ်ဘက်ကိုချိုးရမှာလားညာဘက်ကိုချိုးရမှာလားဟောယုံမတန်တရားမဖြစ်တတ်ကြဘူးလားဖြစ်တတ်ပါလေအဲယုံမတန်တရားဖြစ်တတ်တယ်နော်အဲ့ဒီလိုမျိုးယုံမတန်တရားဖြစ်တာတွေကိုတော့ဒါဝီဇီကိစ္စလို့ပြောလို့မရဘူးနော်ယုံမှားတန်တရားဖြစ်တိုင်းဝီဇီကိစ္စလို့မထင်နဲ့နော်အကိုမရောက်ဘူးတဲ့အရက်ဒေသတွေဖြစ်နေတဲ့အတွက်ကြောင့်လည်းပဲမတိလို့ဝီဇီယုံမှားတန်တရားတွေဖြစ်တယ်ဒါပေမဲ့ဝီဇီကိစ္စအာကုသို့မဝမစိတ်တော့မဟုတ်ဘူးဒါလေးကိုသိရမယ်နော်ဝီဇီကိစ္စဆိုတာလွယ်လွယ်ပြောမယ်ဆိုလို့ရှိရင်ယုံမှားတန်တရားဖြစ်တာလို့ဒီလောက်လေးမှတ်ထားဟုတ်ပြီနော်နောက်ပြီးတော့ဥဒ္ဒေသနံပါတ်1မောဟမှုစိတ်မှာဥဒ္ဒေသဥဒ္ဒေသဆိုတာဘာပြောတာတော့သူရစာလို့ပြောမယ်ဆိုရင်ဟုတ်ရဲ့ဒေသရဲ့နှလုံးဟုတ်ဆိုတာကအပေါ်လို့အဓိပ္ပာယ်ရတယ်ဒေသဆိုတာကလှုပ်နေတာအပေါ်မှာလှုပ်နေတယ်အထက်မှာလှုပ်နေတယ်စိတ်ကအာယုံနဲ့ကပ်မနေဘဲနဲ့ဟိုလိုလိုဒီလိုလိုဖြစ်နေတာဒီနော်စိတ်ကအာယုံကကပ်မနေဘူးတလုံးလုံးတရားရဖြစ်နေတယ်ဒါကိုဥဒိသလို့ခေါ်တာမြန်မာလူပြောလိုက်တဲ့အခါကျတော့ပြန်လွင့်တယ်လို့သုံးတယ်ဦးဇင်းတို့ဥဒိသကိုเนาะလွယ်လွယ်မှတ်ရင်ဥဒိသဆိုတာစိတ်တွေပြန်လွင့်နေတာစိတ်တွေမငြိမ်မသက်ဖြစ်နေတာအာယုံတစ်ခုထဲမှာထားလို့မရတာเนาะအာယုံတစ်ခုထဲမှာထားလို့မရတာစိတ်တွေကပြန်လွင့်နေတာဒါကိုဥဒိသလို့ခေါ်တယ်ဦးဇင်းတို့တရားထိုင်တဲ့အခါမှာဆိုလို့ရှင်နော်အာနာပါနာတတိပေါ့အဲတတိလေးကိုစိတ်ကလေးကိုနှာသီးဝါးမှာထားရမယ်နော်စိတ်ကလေးကိုနှာသီးဝါးမှာထားရမယ်ဒါပေမဲ့စိတ်ကအမြဲတမ်းနှာသီးဝါးမှာမရှိနေဘူးလေစိတ်တွေပြန်လွင့်နေတာနော်တရားထိုင်တဲ့အခါမှာဆိုပို့ပြီးတော့ခင်ရှားတယ်ပေါ့ဦးဇင်းတို့တာမန်ခါမှာဆိုလို့ရှိရင်တော့ကိုယ်စိတ်ကိုပြန်မကြည့်နေတော့မသိဘူးပေါ့လေနော်တရားထိုင်တဲ့အခါဖျားရှိခိုးတဲ့အခါမှာလည်းဒီတိုင်းပဲတခါတလေကျရင်ဖျားရှိခိုးရင်လည်းစိတ်တွေကတောင်ရောက်လေမြောက်ရောက်လည်းမဖြစ်ဘူးလားဟမ်
เอဖြစ်တတ်ကြတယ်เนาะအဲ့ဒီလိုမျိုးစိတ်တွေတောင်းရောက်လေးမြင်ရောက်လေးเนี่ยဖျားအာယုံမှာတဆိုင်မမမတည်နိုင်မဲနဲ့ပြန့်လွင့်နေတယ်စိတ်တွေမငြိမ်ပသက်ဖြစ်နေတာဒီအဲ့ဒါဥဒိစ္စဟုတ်ပြီเนาะဥဒိစ္စဆိုတာစိတ်တွေပြန့်လွင့်နေတယ်เนาะမငြိမ်ပသက်ဖြစ်နေတယ်အာယုံတစ်ခုမှာတည်ကြည်ပြီးတော့မနေဘူးဆိုလို့ရှင်ဥဒိစ္စတွေဖြစ်လာတတ်တယ်ဥဒိစ္စကဘယ်လိုအခါမျိုးတွေဖြစ်သလဲဆိုလို့ရှင်တချို့အခါမှာဆိုလို့ရှင်သူကဝရိယလွန်ကဲရင်လည်းပဲဥဒိစ္စဖြစ်တတ်တယ်เนาะဒါတရားအားထုတ်တဲ့ပုံကိုယ်တွေတဲ့အမြဲတမ်းမှတတိထားဖို့ကောင်းတယ်ဝရိယလွန်ကဲရင်ဥဒိစ္စဖြစ်တတ်တယ်ဦးဇင်းတို့မြတ်စွာဘုရားလက်ထက်ကရှင်သောနာဆိုတဲ့ယဟန်တော်တစ်ပါးရှိတယ်ရှင်သောနာကသူကတတိသားဘုရားကနေပြီးတော့သာသနာ့ဘောင်ဝင်လာတာတတိသားဘုရားကသာသနာ့ဘောင်ဝင်လာတာသူကဘလောက်ထိတတိသားဖြစ်တဲ့ခါကျတော့လူဘုရားတော်ကဘလောက်ထိသူကနူးညံ့တယ်လဲတိမ်မွေ့တယ်လဲဘာအလုံးမှမလုပ်ကဘူးလဲဆိုရင်နော်ခြေဘွားမှာတော့မှအမွှေးလေးတွေပောက်တယ်ခုကရှိပါမလားနော်ဒီမွှေးမီးမလောင်လက်မွှေးမီးမလောင်တော့မဟုတ်ဘူးနော်ခြေဘွားတော့မှအမွှေးလေးတွေမွှေးနုလေးတွေပောက်တယ်တဲ့သူ့ရဲ့ခြေလောက်ကအဲ့လောက်ထိနုလာနော်အိမ်မှာဘလို့နေလဲတော့မသိဘူးသူကယဟန်ဝိလာတဲ့ခါကျတော့မြတ်စွာဘုရားရဲ့တရားတော်တွေကိုနာကြားပြီးတော့ယဟန်ဝိလာတဲ့ခါကျတော့ယဟန်တရားကိုအင်မတန်မှအားထုတ်တာဝရိယတွေဒါအားထုတ်တာစင်းညာနေလျှောက်တဲ့တရားတွေထိုင်နေစင်းညာနေလျှောက်တဲ့စင်းညာလျှောက်တဲ့အခါကျတော့သူ့ရဲ့ခြေလောက်တွေကကွဲတောင်ကွဲတယ်ခုနတအားနုတဲ့အတွက်ကြောင့်ခြေလောက်တွေကွဲသွေးတွေထွက်အဲလောက်ထိတောင်ဖြစ်တယ်ဝိရိယတွေဒါအားထုတ်တာဒါပေမဲ့စိတ်ကမတည်ငြိမ်နေဘူးပြန့်လွင့်နေတယ်ဝိရိယများတဲ့အခါဆိုလို့ချင်းအဲ့ဒီလိုမျိုးစိတ်တွေကမတည်မငြိမ်ပြန့်လွင့်ပြီးတော့နေတတ်တယ်တဲ့ဒါကြောင့်မြတ်စွာဘုရားကသူ့ကိုဥပမာလေးနဲ့ပေးလိုက်တယ်ပါမလျှော့မတင်းဆောင်းကျိုးနှင်းဆိုတာဦးဇင်းတို့ဆောင်းနေတီးတဲ့အခါဂီတာတွေတီးတဲ့အခါမှာဆိုရင်ကြောကျိုးတွေယွန့်နေမယ်ဆိုရင်အတန်ကောင်းကောင်းထွက်ပါမလားမထွက်ပါဘူးခင်ဗျာမထွက်ဘူးကျိုးတွေတအားကိုတင်းနေတယ်ဆိုလို့ရှင်လည်းပဲအတန်ကပုံမှန်တန်တိုင်းမထွက်တော့ဘူးဟုတ်တယ်မလားအတီးလိုက်တဲ့အခါမှာကျိုးတွေပြတ်ရင်လည်းပြတ်သွားနိုင်တယ်ဒီလိုမျိုးပဲတရားအားထုတ်တဲ့အခါမှာဆိုလို့ရှင်လည်းပဲဝရိယကိုလွန်လဲမလွန်စေရဘူးယောလဲမယောစီရဘူးဝရိယယောသွားတဲ့အခါမှာဆိုရင်ဗာပြစ်တက်လဲဆိုရင်ဝရိယယောသွားတဲ့အခါမှာဆိုရင်ပြင်းလာတတ်တယ်နော်ဝရိယများသွားတဲ့အခါမှာကြတော့ဗာဖြစ်တက်လဲဆိုရင်ဥဒိစ္စဖြစ်တတ်တယ်စိတ်တွေဝရိယကိုကမှန်ထားတယ်ပေါ့လေနော်ဝရိယတွေတအားအားထုတ်ပြီးတော့အားထုတ်လာတဲ့အခါမှာဖြစ်ချင်းတဲ့စိတ်တွေကလည်းများလာတဲ့အခါကျတော့စိတ်ကအာယုံတစ်ခုမှမတည်မြဲနိုင်တော့ဘူးဒါကြောင့်တရားအားထုတ်တဲ့အခါမှာဆိုရင်မလျှော့မတင်ဆောင်ကြိုနှင်းတဲ့เนาะဒါကြောင့်စိတ်တွေပြန့်လွင့်တဲ့ထားမှာဦးဇင်းတို့ဖះရှိခွင်းလဲစိတ်တွေပြန့်လွင့်တာပဲတရားထိုင်တဲ့ခါမှာလည်းပဲစိတ်တွေပြန့်လွင့်တာပဲဝီရိယများလို့တော့မဟုတ်ဘူးထင်တာပဲเนาะဟိုကတကယ်အင်မတန်မှဝီရိယများလာတဲ့ခါမှာဆိုရင်လည်းပဲဥဒိစ္စကဖြစ်တတ်တယ်တဲ့ဒါကြောင့်မောဟမှုစိတ်နှစ်ပါးကဘာဒီလဲဆိုရင်ဥပိ္ပခာတဟကုတ်ဝီစီကိစ္စတန်ပြီးအလွယ်မဲ့မယ်ဆိုရင်ယုံမတန်တရားဖြစ်တဲ့စိတ်နဲ့ပြန့်လွင့်မငြိမ်သက်တဲ့စိတ်ရဏသုံးပါးကံတဲ့ဒုတိယဒီပုံမှာယုံမာဆိုတဲ့ဝီစီကိစ္စတံပယုတ်စိတ်နော်နောက်ပြီးတော့စိတ်တွေအာယုံတစ်ခုမှာမတည်တံပဲနဲ့ပြန့်လွင့်နေတယ်နော်မငြိမ်မသက်ဖြစ်နေတယ်ဒါဒီဥဒိစ္စတံပယုတ်စိတ်ဒါဒီနှစ်ခုကဦးဇင်းတို့တွေစေတသိက်ပိုင်းမှာလည်းပဲထပ်ပြီးတော့တွေ့ရမယ်နော်သူရဲ့အကြည့်ပဲဒီစေတသိက်ပိုင်းကြရင်အထုတက်လည်းထပ်ပြီးတော့တွေ့ရမယ်ဝီစီကိစ္စတို့ဥဒိစ္စဆိုတာဘာပြောတာလဲဆိုတာသိရမယ်โอเคအဲ့ဒီအခုတွေ့ခဲ့တဲ့လောဘမှုစိတ်၈ပါးဒေါသမှုစိတ်၂ပါးမောဟမှုစိတ်၂ပါးပေါင်းလိုက်တော့ဘယ်နှပါးတော့12ပါးပါဗျာ12ပါးအာဟုသူစိတ်12ပါး12အာဟုသူစိတ်12ပါးအဲ့ဒီအာဟုသူစိတ်12ပါးကိုဘာလို့လဲခေါ်သေးတယ်လဲဆိုရင်ပါပစိတ်လို့လဲခေါ်သေးတယ်တဲ့တွေ့တယ်နော်အာဟုသူစိတ်၂ပါးကိုပါပစိတ်လို့လဲခေါ်သေးတယ်ဦးဇင်းတို့ကြားမှုမှာပုံညပါပဆိုတာเนาะပုံညတို့ပါပတို့ဆိုတာသဗ္ဗပါပတ္တအဂရဏကုသလတဥပတံပဒာเนาะပါဠိဆိုတော့သိမှာသိမှာပေါ့မကောင်းမှုဆောင်ကောင်းမှုဆောင်နောက်တစ်ခုကဘာလဲတော့စိတ်ကိုထားအဲဖြူအောင်စိတ်ကိုထားเนาะမကောင်းမှုဆောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားအဲ့ဒီမူရင်းပါဠိတွေကတပ္ပပါပတ္တအာကရဏံနဲ့မကောင်းမှုအကုသိုလ်တွေကိုမပြုပါနဲ့ကောင်းမှုမကောင်းမှုဆိုတာဒီ
ပါပဆိုတဲ့စကားနဲ့ပုံညာဆိုတဲ့စကားကလာတာပုံညာကြတော့ကောင်းမှုပါပကြတော့မကောင်းမှုအဲဒီအာဟုတုစိတ်12ပါးကိုပဲပြောတာပဲအာဟုတုစိတ်12ပါးရဲ့အမိတမျိုးပါပမကောင်းတဲ့စိတ်ကိုမကောင်းတဲ့စိတ်လို့လည်းခေါ်တယ်အာဟုတုစိတ်12ပါးโอเคဥဇုနုတို့တွေเนาะပြုလုပ်လဲ့တဲ့လောကမှာပြုလုပ်လိုက်တဲ့ဒုစရိုက်မှန်သမျှအာဟုတုမှန်သမျှဒီ12ပါးကလွဲလို့တခြားမရှိဘူး။ဘယ်အာဟုတုလို့အာဟုတုပြုတယ်လဲခိုးတဲ့အမှုပြုသလားလူတတ်မှုပြုသလားသူတော်ဘာအင်အားကိုကျူးလွန်တဲ့အမှုပြုသလားနော်လိန်လေလှည့်ပြားခြင်းစကားတွေကိုပြောဆိုသလားအယက်တေသာတောက်စားသလားဘယ်အာဟုတုမာနတွေကြီးသလားဘယ်အာဟုတုလာလာအဲ့ဒီအာဟုတုဒီဒီ12ပါးထဲမှာပဲအကျုံးဝင်သွားတယ်။အရှင်မြတ်ဒါဆိုလို့ရင်ခုနပြောလိုက်တာကြားပါတယ်ခင်ဗျာနော်အယက်တောက်တာပါရမလားအရင်တော့တာဒီဘယ်စိတ်ဒီလဲဆိုလို့ရှိရင်ဒီလောဘစိတ်ဒီပဲနော်အရင်တော့ချင်းဒီလောဘစိတ်ရှင်မျိုးတွေကတမျိုးမျိုးနဲ့သွားမှာနော်မာနတွေကြီးတယ်မာနတွေကြီးတယ်ဟယ်လိုကြားကြလားကြားပါတယ်ခင်ဗျာမာနတွေကြီးတယ်ဆိုရင်ဘယ်စိတ်ဒီလဲဆိုရင်ဒီလောဘအုပ်စုတွေကနေပြီးတော့ပဲလာသွားလိမ့်မယ်နော်ဒါကတော့အခုနေမတည်သေးဘူးပေါ့ဦးဇင်းတို့နောက်ပိုင်းစေတသိက်ပိုင်းရောက်လို့ရှိရင်ပို့ပြီးတော့နားလေလာလိမ့်မယ်နော်မာနကျင်ဘယ်စိတ်ဒီဖြစ်တယ်ဒါလောဘကျင်ဘယ်စိတ်ဒီဖြစ်တယ်လဲနော်နောက်ပြီးတော့အိတ်တာမစ္စရိယလို့ခေါ်တဲ့ညူဇူချင်းနေနော်အိတ်တာမိမိသူတော်ဘာပစ္စည်းမိမိသူတော်ဘာပစ္စည်းကိုမနာလိုချင်းနေနော်မိမိပစ္စည်းကိုဝန်လိုချင်းမပေးရလိုချင်းဆိုတဲ့အိတ်တာမစ္စရိယတရားတွေဘယ်ထဲမှာပါလဲဆိုလို့ရှိရင်ဒီဒေါသထဲမှာပါသွားတယ်ဒါကနောက်ပိုင်းကျရင်ထပ်ပြီးတော့တွေ့ရမယ်เนาะနောက်ပြီးတော့မောဟမှုစိတ်နှစ်ပါးမှာဒါကြတော့ तू อ่ะเนเนလीဒီမှာကြတော့နေသွားတယ်ဝစီကိစ္စတစ်မျိုးပဲယုံမာတန်တရားဖြစ်တယ်စိတ်ဝစီကိစ္စဒီတကယ်တမ်းကျတော့စေတသိက်လေးเนาะဝစီကိစ္စယုံမာတန်တရားနဲ့ရှင်နဲ့စိတ်ကလေးကိုသွားပြီးတော့ကောက်ယူရတာဒါကြတော့နောက်ပိုင်းစေတသိက်ပိုင်းစိတ်ချင်းစေတသိက်ချင်းဒီဒါတဲ့ကမှာပို့ပြီးတော့နားလေသွားလိမ့်မယ်เนาะနောက်ပြီးတော့ဥဒိစ္စဥဒိစ္စစိတ်မစိတ်ပြန့်လွင်ခြင်းမငြိမ်မသက်ဖြစ်ခြင်းဆိုတာကအာဟုတုပြုတိုင်းဒီဥဒိစ္စလေးတွေကပါနေတာပဲဒါပေမဲ့မောဟမှာသာလင်အထူးတလဲပြုထားခဲ့တယ်ရေးထားတယ်ဟောဒီလောက်ပဲမှတ်ထားကျန်တဲ့အသေးပဲတွေကဂုံထူးတန်းမှာဆိုလို့ရှင်လာပြီးတော့တွေ့ရမယ်เนาะဒီလောက်ပဲဒီလောက်လေးပဲမှတ်ထားဒါဆိုလို့ရှင်ဦးဇင်းတို့တွေတယုတ်ခွဲကြည့်မယ်တယုတ်ခွဲကြည့်မယ်ဆိုတာကခုနပြောခဲ့တဲ့အာဟုတုစိတ်12ပါးထဲမှာသောမနတဝေဒနာနဲ့ရှင်တဲ့စိတ်တွေလိုက်ရှာကြည့်အောင်တနည်းအားဖြင့်ပြောမယ်ဆိုရင်သောမနတသဟဂုတ်စိတ်တွေလိုက်ရှာကြည့်အောင်လောဘမှုစိတ်ထဲမှာသောမနတသဟဂုတ်စိတ်ဘယ်နှပါးတွေ့တော့၄ပါးပါဗျာ၄ပါးဒေါသမှုစိတ်ထဲမှာသောမနတသဟဂုတ်စိတ်ပါသလားပါပါဆရာမောဟမှုစိတ်ထဲမှာကောသောမနတသာဂုစိတ်ပါသလားပါပါဘူးခင်ဗျာမပါပါဘူးခင်ဗျာဒါဆိုရင်အာဟုတုစိတ်ထဲမှာသောမနတသာဂုစိတ်ပေါင်းဘယ်နှပါးတွေ့တော့၄ပါးပါလေ၄ပါးအဲ၄ပါးဒါကြောင့်ဒီမှာသောဆိုတာကဝေဒနာအပြားဆိုတာကဦးဇင်းတို့ဝေဒနာက၅မျိုးရှိတယ်နော်ဝေဒနာ၅မျိုးဆိုတာတစ်ဖြည်းဖြည်းနဲ့အကုန်လုံးသိသွားလိမ့်မယ်သောမနတဝေဒနာဥပေက္ခာဝေဒနာဒေါမနတဝေဒနာဆိုပြီးတော့ဥစဉ်တို့အာဟုတုစိတ်12ပါးသင်တဲ့အခါကျတော့ဩဒီဝေဒနာ၃မျိုးတွေ့သွားပြီဒေါမနတဝေဒနာရဲ့ဥပေက္ခာဝေဒနာရဲ့ဒေါသမှုစိတ်မှာဆိုရင်ဒေါမနတဝေဒနာရဲ့ဒါကိုဝေဒနာလို့ခေါ်တယ်အပြားဆိုတာကအမျိုးအစားကိုပြောတာเนาะအပြားဆိုတာကအမျိုးအစားကိုပြောတာဒါလေးလဲသတိထားအောင်เนาะဥစဉ်တို့ဘုန်းကြီးတွေကတော့အပြားဝေဒနာဘေဒဆိုတဲ့စကားလုံးဘေဒကိုအပြားလို့သုံးတယ်အမျိုးအစားကိုပြောတာပါညီမဗိဒံမှာကြည်ကျင်းလဲသိလိုက်ပါမယ်ဟုတ်ပြီဝေဒနာအမျိုးအစားအပြည့်လိုက်ကြည့်တဲ့အခါမှာဒီသောဆိုတဲ့စာလုံးလေးကဘာကိုပြောတာလဲဆိုရင်သောမနတဝေဒနာကိုပြောတာသောဆိုတာဘာကိုပြောတာလဲသောမနတဝေဒနာငါသောမနတဝေဒနာအာဟုတုစိတ်12ပါးထဲမှာနော်ပျော်ရွှင်ခြင်းနဲ့ရှင်တဲ့စိတ်နော်ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့နေတဲ့စိတ်ဘဏဘာပါတလဲလို့မြန်မာလူလေးမိလာရင်လည်းပဲတူတူပဲเนาะဒီ၄မျိုးပဲ
ဒါဆိုရင်သောမနတပြီးတော့ဥပိ္ပခာရှားကြည့်အောင်လောဘမှုစိတ်၈ပါးထဲမှာဥပိ္ပခာဝေဒနာနဲ့ရှင်တဲ့စိတ်တနည်းအားဖြင့်ပြောမယ်ဆိုရင်ဥပိ္ပခာတဟာကုစိတ်လောဘမှုစိတ်ထဲမှာဘယ်နှပါးတွေ့တော့၄ပါး၄ပါးဒေါသမှုစိတ်ထဲမှာဥပိ္ပခာတဟာကုစိတ်မရှိမရှိဘူးမောဟမှုစိတ်ထဲမှာဥပိ္ပခာတဟာကုစိတ်နှပါးပါနှပါးနော်ဒါကြောင့်ဥပိ္ပခာတာကုစိအာကုတုစိ12ပါးထဲမှာဥပိ္ပခာတာကုစိဘယ်နှပါးတွေ့တော့6ပါးပါဗျာအဲ6ပါးဟုတ်ပြီနော်ဒီ6ဆိုတာဘာပြောတာလဲသိထားမယ်နော်ဥဆိုတာကဘာပြောတာလဲဆိုရင်ဥပိ္ပခာလို့ပြောတာဒါလေးသိထားရမယ်နော်ဒေါဆိုတာကဘာကိုပြောတာလဲဆိုရင်ဒေါဆိုတာကဒေါမနတဝေဒနာကိုပြောတာဒေါဆိုတာကဒေါမနတဝေဒနာကိုပြောတာဒေါမနတဝေဒနာလိုက်ရှာကြည့်အောင်လောဘမှုစိတ်၈ပါးထဲမှာဒေါမနတဝေဒနာပါသလားမပါပါဘူးခင်ဗျာဒေါသမှုစိတ်၂ပါးမှာဒေါမနတဝေဒနာဘယ်နှပါးတွေ့တော့၂ပါးပါပါဗျာအဲမောဟမှုစိတ်၂ပါးမှာဒေါမနတဝေဒနာပါသလားမပါပါဘူးခင်ဗျာမပါဘူးဒါကြောင့်အာကုတုစိတ်၁၂ပါးမှာဒေါမနတဝေဒနာနဲ့ရှင်တဲ့စိတ်တဏှာပြေဒေါမနတတာကိုစိတ်ဘယ်နှပါးပါတော့နှစ်ပါးပါခင်ဗျာဒီနှစ်လေးဒီဘာပြောတာလဲသိထားရမယ်เนาะ၄ဒီဘယ်စိတ်ဒီလဲ၆ဒီဘယ်စိတ်ဒီလဲနှစ်ဒီဘယ်စိတ်ဒီလဲဆိုတာဒါလေးတွေသိထားရမယ်เนาะဒါဆိုရင်ဥစဉ်တို့၄ကိုဒါပထမခုမှစပြီးတော့သင်တဲ့အတွက်ကြောင့်ဒီ၄လေးကိုတရုတ်ဖော်ပြီးတော့လိုက်ရှာကြည့်အောင်ဒေါမနတဝေဒနာနဲ့ရှင်တဲ့စိတ်၄ပါးဆိုကြည့်အောင်သောမနတသာကုတ်ဒေဒီကတာတံပယုတ်အတ္တခါရိကစိတ်နှပါသောမနတသာကုတ်ဒေဒီကတာသာကုတ်ဒေဒီကတာတံပယုတ်ခါရိကစိတ်တပါသာစိတ်တပါသောမနတသာကုတ်သောမနတသာကုတ်ဒေဒီကတာဝိပယုတ်အတ္တခါရိကစိတ်တပါသောမနတသာကုတ်ဒေဒီကတာဝိပယုတ်ဒေဒီကတာဝိပယုတ်ကာသင်္ခာရိကစိတ်တပါပါဗျာဒါဆိုရင်ဆောင်းပွဲမှာမေးလာပြီဆိုရင်အာကုသိုလ်စိတ်12ပါးတို့တင်သောမနတဝေဒနာနှင့်ရှင်သောစိတ်ညီမြရှိပါသည်၄ပါးရှိပါသည်ဖော်ပြပါဆိုရင်ခုနလိုမျိုး၄ပါးကိုဖော်ပြရမယ်ဥပိ္ပခာဝေဒနာနှင့်ရှင်တဲ့စိတ်6ပါးလည်းရည်သွက်တတ်မယ်ထင်တယ်နော်အဲဥပိ္ပခာသာကိုဒေတိကရတံမြုပ်အာသင်္ခာရိကလောဘမှုစိတ်တပါဥပိ္ပခာသာကိုဒေတိကရတံမြုပ်အာသင်္ခာရိကလောဘမှုစိတ်တပါဥပိ္ပခာတာကုတ်ဒေတိကရဝိပယုတ်အာသင်္ခာရိကလောဘမှုစိတ်တပါဥပိ္ပခာတာကုတ်ဒေတိကရဝိပယုတ်အာသင်္ခာရိကလောဘမှုစိတ်တပါနောက်ပြီးတော့ဥပိ္ပခာတာကုတ်ဝိစီကိစ္စတံပယုတ်စိတ်တပါဥပိ္ပခာတာကုတ်ဥဒိစ္စတံပယုတ်စိတ်တပါပေါင်းလိုက်တဲ့အခါကျတော့ဥပိ္ပခာဝေဒနာနဲ့ရှင်တဲ့အာကုသိုလ်စိတ်6ပါး6ပါးဘောမနတာ2ပါးကတော့ရှင်တဲ့ဒေါသမှုစိတ်မှာပဲရှိတယ်โอเคဒီမှာကြည့်အောင်ထပ်ပြီးတော့ကြည့်အောင်ဆိုတာကလောဘမှုစိတ်မှာဆိုလို့ရှိရင်ဥစဉ်တို့တွေ့ခဲ့တဲ့ဇင်အားကွက်လေးက3ကွက်လေးချပေးထားတယ်เนาะဝေဒနာတံပယုတ်ဝိပယုတ်ဟောအတင်္ခာရိကသတင်္ခာရိကလို့ပါတယ်ဒေါသမှုစိတ်မှာလည်းဒီရန်တိုင်းပဲဝေဒနာရယ်တံပယုတ်ရယ်အတင်္ခာရိကသတင်္ခာရိကလို့ပါတယ်မောဟမှုမှာကြတော့ဘာလေးပျောက်သွားပြီတော့အာသင်္ခာရိကနေသခာရိကပျောက်သွားပါလေ။အဲမောဟမှုစိတ်မှာကြတော့အာသင်္ခာရိကလားသသင်္ခာရိကလားလို့ခွဲခြားလို့မရတော့ဘူး။နော်။မောဟမှုစိတ်နှစ်ပါးသည်သသင်္ခာရိကစိတ်လားအာသင်္ခာရိကစိတ်လားလို့တွားပြီးတော့ခွဲเสียမလို့တော့ဘူး။နော်။ခွဲเสียမလို့တော့ဘူး။ဒီလောက်လေးပဲမှတ်ထားပါဗျာ။ကျန်တဲ့ဟာဒီလျှောက်ပြောရင်ပြီးမှမဟုတ်တော့ဘူးနော်။ဝိဇိကိစ္စမောဟမှုစိတ်နှစ်ပါးသည်သင်္ခါရအာဖြင့်ခွဲခြားလို့မရတဲ့အတွက်ကြောင့်သူ့ကိုသင်္ခါရကနေလွတ်တယ်ဆိုတာလာလိမ့်မယ်နော်โอเคဦးဇင်းတို့ပယောဂဆိုတာကိုသွားကြည့်ရအောင်ဒီမှာဇာကွက်လေးထဲမှာပါတယ်ပယောဂအပြာတဲ့ပယောဂဆိုတာဘာပြောတာလဲဆိုရင်ပယောဂဆိုတာရှင်နာကိုပြောတာပယောဂဆိုတာဘာတဲ့တော့ရှင်နာပြောတာနော်အပေါ်မှာလိုက်ကြည့်လိုက်ရှင်နေဆိုတဲ့စကားလေးဘယ်စကားရှိတယ်လဲဆိုရင်တန်ပယုတ်ဆိုတဲ့စကားလေးလည်းပဲရှင်နေလို့ပြောရမှာလားမှန်ပါဗျာအဲဒါကြောင့်သူ့ကိုပယောဂဆိုတာလဲရှင်တာတန်ပယုတ်ဆိုတာလဲရှင်တာ
ပမပါဘဲနဲ့ယောဂဆိုတဲ့စကားလုံးလည်းပဲရှင်းတာပဲเนาะစာထဲမှာတော့ပယောဂအပြားလို့ခေါ်တယ်เนาะတံပယောဂအပြားလို့လည်းပဲသုံးလို့ရတယ်เนาะဒါပယောဂဆိုတာဘာကိုပြောတာလဲဆိုရင်တံပယုတ်ရယ်ဝိပယုတ်ရယ်ကိုပြောတာเนาะပယောဂဆိုတာတံပယုတ်ရယ်ဝိပယုတ်ရယ်ကိုပြောတာဦးဇင်းတို့လိုက်ကြည့်အောင်တံပယုတ်အမျိုးအစားတဲ့ဘယ်နှမျိုးတွေ့တယ်လဲလောဘမှုစိတ်ထဲမှာဒိဋ္ဌိကတတံပယုတ်နံပါတ်1ဒီဒိဋ္ဌိကတတံပယုတ်တံပယုတ်နံပါတ်2ဒီလည်းပဲဒိဋ္ဌိကတတံပယုတ်တံပယုတ်စံပယုတ်ဘယ်နှမရှိသွားပြီတော့နှစ်ပါးပါဗျာနောက်ပြီးတော့နံပါတ်5နဲ့နံပါတ်6ဒိဋ္ဌိကတတံပယုတ်ဒိဋ္ဌိကတနံပါတ်6ကလည်းပဲဒိဋ္ဌိကတတံပယုတ်ဒါဆိုရင်လောဘမှုစိတ်ထဲမှာတံပယုတ်ဘယ်နှမရှိသွားပြီတော့4ပါးပါဗျာ4ပါးနောက်ပြီးတော့ဒေါသမှုစိတ်ထဲမှာတံပယုတ်ဘယ်နှပါးတွေ့တော့နှစ်ပါးပါဗျာနှစ်ပါးဟုတ်ပြီเนาะစာအုပ်ရှိတဲ့ပုံကိုယ်လေးစာအုပ်လေးနဲ့ကြည့်ပေါ့เนาะဦးစင်းကဇာကွက်ကအပေါ်ရွှေလေးအောက်ရွှေလေးဆိုတော့မျက်စိနောက်ကုန်မယ်เนาะပဋိကတံပယုတ်နှစ်ပါးအပေါ်လောဘမှုစိတ်7ပါးထဲမှာတံပယုတ်4ပါးတွေ့တယ်ဒေါသမှုစိတ်ထဲမှာတံပယုတ်2ပါးတွေ့တယ်ဘယ်နှပါးရှိသွားပြီလဲ6ပါးပါဗျာ6ပါးရှိသွားပြီမောဟမှုစိတ်နှစ်ပါးထဲမှာကြည့်ကြည့်အောင်နံပါတ်1ဝီဇိကိစ္စတံပယုတ်တံပယုတ်နံပါတ်2ဥဒ္ဒေစာတံပယုတ်တံပယုတ်တွေပဲမဟုတ်ဘူးလားဟုတ်ပါတယ်ပြန်အဲဟုတ်တယ်ဒါကြောင့်ဆိုလို့ရှင်အာဟုသောစိတ်12ပါးထဲမှာတံပယုတ်စိတ်ပေါင်းဘယ်နှပါးရှိတော့7ပါးပါဗျာအဲ7ပါးတံပယုတ်အောက်က8လေးဒီဘာကိုပြောတာလဲဆိုတာသိထားရမယ်နော်တံပယုတ်အောက်က7ပါးတဏှာပြပြောမယ်ဆိုရင်အာဟုသောစိတ်12ပါးထဲမှာတံပယုတ်စိတ်7ပါးဒီဘာဒီလဲဆိုရင်သောမနတသဟဂုတ်ဒိဋ္ဌိကတတံပယုတ်အာသင်္ဃာရိကစိတ်တပါသောမနတသာဂုတ်ဒိဋ္ဌိကတတံပယုတ်တာသင်္ဃာရိကစိတ်တပါဥပေက္ခသာဂုတ်ဒိဋ္ဌိကတတံပယုတ်အာသင်္ဃာရိကစိတ်တပါဥပေက္ခသာဂုတ်ဒိဋ္ဌိကတတံပယုတ်တာသင်္ဃာရိကစိတ်တပါသောမနတသာဂုတ်ပဋိကတံပယုတ်အာသင်္ဃာရိကစိတ်တပါသောမနတသာဂုတ်ပဋိကတံပယုတ်တာသင်္ဃာရိကစိတ်တပါဥပေက္ခာသာဂုတ်ဝိသိကိစ္စတံပယုတ်စိတ်တပါဥပေက္ခာသာဂုတ်ဩဋ္ဌိစ္စတံပယုတ်စိတ်တပါပေါင်းလိုက်တဲ့အခါကျတော့တံပယုတ်စိတ်ပေါင်းဘယ်နှပါးတော့ပါဗျာငယ်၈ပါးเนาะဒါလေးတံပယုတ်အောက်က၈ဆိုတာဘာပြောတာလဲဆိုတာကိုယ်ပိုင်ကိုအကျဉ်းအဖြစ်သိထားရမယ်ဟုတ်ပြီဒါဆိုရင်ဦးဇင်းတို့နောက်ကဝိပယုတ်ကိုထပ်ပြီးတော့ရှားကြည့်ရအောင်ဝိပယုတ်အာဟုသောစိတ်12ပါးထဲမှာဝိပယုတ်လောဘမှုစိတ်7ပါးထဲမှာလိုက်ရှာကြည့်ဝိပယုတ်ဘယ်နှပါးတွေ့တယ်လဲလို့ဝိပယုတ်4ပါးပါဗျာနံပါတ်3ရယ်နံပါတ်4ရယ်3ရယ်4နံပါတ်9ရယ်8ရယ်ပါဗျာ9ရယ်8ရယ်ပါဗျာ9ရယ်8ရယ်ဆိုပြီးတော့လောဘမှုစိတ်ထဲမှာဝိပယုတ်စိတ်4ပါးသောတမှုထဲမှာဝိပယုတ်စိတ်ပါသလားပါပါမပါပါဘူးခင်ဗျာသောတမှုထဲမှာဝိပယုတ်စိတ်မပါဘူးနောက်ပြီးတော့မောဟမှုစိတ်ထဲမှာဝိပယုတ်စိတ်ပါသလားမပါပါဘူးခင်ဗျာမောဟမှုစိတ်ထဲမှာလည်းဝိပယုတ်စိတ်မပါဘူးဒါဆိုရင်အာဟုသောစိတ်ထဲမှာဝိပယုတ်စိတ်ဘယ်နှပါးတွေ့တော့၄ပါးပါခင်ဗျာ၄ပါးအာဟုသောစိတ်၁၂ပါးလို့မပြောဘဲနဲ့လောဘမှုစိတ်၈ပါးထဲမှာဝိပယုတ်ဘယ်နှပါးလို့မေးလာရင်လည်း၄ပါးပဲအာဟုသောစိတ်၁၂ပါးထဲမှာဒိဋ္ဌိကရဝိပယုတ်စိတ်သို့မဟုတ်ဝိပယုတ်စိတ်ဘယ်နှပါးတွေ့တယ်လဲဆိုရင်၄ပါးပဲเนาะဒါကြောင့်ဝိပယုတ်အောက်ကနံပါတ်၄လေးဒီဘယ်ဟာတွေကိုပြောတာလဲဆိုရင်လောဘမှုထဲမှာပါတဲ့သောမနတသဟဂုတ်ဒိဋ္ဌိကရဝိပယုတ်အာသင်္ဃာရိကစိတ်တပါးသောမနတသဟဂုတ်ဒိဋ္ဌိကရဝိပယုတ်အာသင်္ဃာရိကစိတ်တပါးဥပေက္ခသဟဂုတ်ဒိဋ္ဌိကရဝိပယုတ်အာသင်္ဃာရိကစိတ်တပါးဥပေက္ခသဟဂုတ်ဒိဋ္ဌိကတဝိပယုတ်တာသင်္ခါရိကစိတ်တပါးเนาะဒါကိုဒီ၄ပါးလေးတွေကိုဖော်ရေးတတ်ရမယ်เนาะ၄ပါးကိုဖော်ရေးတတ်ကမယ်၈ပါးကိုဖော်ရေးတတ်ကမယ်သိထားရမယ်เนาะနောက်ပြီးတော့သင်္ခါရအပြာတဲ့သင်္ခါရအပြာသင်္ခါရအပြာဆိုတာဘာတွေကိုပြောတာလဲဆိုလို့ရှိရင်သင်္ခါရအမျိုးအစားကိုပြောတာဘယ်စိတ်တွေဒီအာသင်္ခါရိကစိတ်ဘယ်စိတ်တို့ဒီသတ္တင်္ခာရိကစိတ်เนาะတိုက်တွန်းမှုနဲ့အာဟုသောစိတ်၁၂ပါးထဲမှာတိုက်တွန်းမှုနဲ့တကွာဖြစ်တဲ့စိတ်ညီများရှိတယ်တိုက်တွန်းမှုမပါဘဲဖြစ်တဲ့စိတ်ညီများရှိတယ်
ဒါကိုရှာရမှာလိုက်ရှာကြည့်အောင်ဦးဇင်းတို့လောဘမှုစိတ်၈ပါးထဲမှာတိုက်တွန်းမှုမပါဘဲဖြစ်တဲ့အသင်္ခါရိကစိတ်နံပါတ်စင်လေးတွေပြောကြည့်လိုက်နံပါတ်စင်လေးတွေပြောကြည့်လိုက်ဘုရားတွေတို့တည်ရဲ့နံပါတ်3ရဲ့နံပါတ်နံပါတ်5ရဲ့9ရဲ့ပါဘုရားတည်ရဲ့3ရဲ့5ရဲ့9ရဲ့ပါ9ရဲ့တော့တကွက်ဂျိုလေးတွေပဲလွယ်လွယ်လေးပဲ तू အသင်္ခါရီကတာသင်္ခါရီကတကွက်စီသွားတဲ့အတွက်ကြောင့်တကွက်ဂျိုလေးပဲ1ရဲ့3ရဲ့5ရဲ့9ရဲ့ဟုတ်ပြီနော်ဘယ်နှပါးတွေ့တော့4ပါးပါခင်ဗျာ4ပါးတွေ့တယ်နောက်ပြီးတော့ဒေါသမှုစိတ်2ပါးထဲမှာရှားကြည့်ဦးအသင်္ခါရိကဘာပြေလို့အသင်္ခါရိကစိတ်တပါတိုက်တွန်းမှုနဲ့မပါဘဲနဲ့ဖြစ်တဲ့စိတ်နောက်ပြီးတော့မောဟမှုစိတ်နှစ်ပါးထဲမှာအသင်္ခါရိကသသင်္ခါရိကလို့တွေ့လားမတွေ့ပါဘူးမတွေ့ပါဘူးမတွေ့ဘူးဆိုတော့မတွေ့ဘူးလို့ပဲမှတ်ထားလိုက်เนาะဒါကြောင့်လောဘမှုစိတ်အာဟုသောစိတ်12ပါးထဲမှာအသင်္ခါရိကစိတ်ပေါင်းဘယ်နှပါးတွေ့တော့5ပါပါဗျာအဲ5ပါအသင်္ဃာရိကစိတ်5ပါရှိတယ်ဗာဒီလဲဆိုလို့ရှိရင်ရည်တွက်မဲ့ကံပါဆိုရင်သောမနတသာဂုဒိဋ္ဌိကတသံပယုအသင်္ဃာရိကစိတ်တပါသောမနတသာဂုဒိဋ္ဌိကတဝိပယုအသင်္ဃာရိကစိတ်တပါဥပိ္ခာသာဂုဒိဋ္ဌိကတသံပယုအသင်္ဃာရိကစိတ်တပါဥပိ္ခာသာဂုဒိဋ္ဌိကတဝိပယုအသင်္ဃာရိကစိတ်တပါသောမနတသာဂုပဋိကသံပယုဒီမှာကြတော့ဒိဋ္ဌိကတသံပယုသွားလို့မရတော့ဘူးเนาะပဋိကသံပယုတ်အာသင်္ခါရိကစိတ်တပါဒါပဲ5ပါနောက်ပြီးတော့ဝိပယုတ်စိတ်တွေလိုက်ရှာကြည့်အောင်ဝိပယုတ်လောဘမှုစိတ်ထဲမှာဒိဋ္ဌိကတဝိပယုတ်စိတ်4ပါပါခင်ဗျာ4ပါပါခင်ဗျာဝိပယုတ်စိတ်4ပါပါခင်ဗျာဒေါသမှုစိတ်ထဲမှာဒိဋ္ဌိကတဝိပယုတ်စိတ်sorry မရှိပါဘူးအသင်္ခါရိကစိတ်ကိုရှာနေတာเนาะအခုကလောဘမှုစိတ်ထဲမှာတာသင်္ခါရိကစိတ်၄ပါးဒေါသမှုစိတ်ထဲမှာတာသင်္ခါရိကစိတ်ဘယ်နှပါးတော့တပါးပါဗျာတပါးပါဗျာမောဟမှုစိတ်ထဲမှာတာသင်္ခါရိကစိတ်ဘယ်နှပါးတွေ့တော့မတွေ့ပါဘူးဗျာမတွေ့ပါဘူးဗျာဒါဆိုရင်အာဟုသောစိတ်၁၂ပါးထဲမှာတာသင်္ခါရိကစိတ်ဘယ်နှပါးတွေ့တော့၅ပါးပါဗျာတာသင်္ခါရိကစိတ်၅ပါးနော်ဒါကြောင့်တသင်္ဃာရိကစိတ်5ပါးကဘာ၄လဲဆိုလို့ရှိရင်ဒီ5လေးကိုရေတွက်ရမယ်နော်ရေတွက်တက်ရမယ်โอเคမိုက်လေးဖွင့်လေးပါဦးဦးစင်းတွေ့နေရတယ်เนาะတသင်္ဃာရိကစိတ်5ပါး5ပါးဦးစင်းမိုက်ဖွင့်ဖို့အချက်ပြနေတယ်ဟုတ်ပြီမိုက်လေးဖွင့်ပြီးတော့အဲ့ဒီ5ပါးကိုရှာကြည့်ပါဦးဟုတ်ပြီသတင်္ဃာရိကစိတ်၅ပါးဗာရီလို့သောမနတသဟသောမနတသဟသတင်္ဃာရိကဒိဋ္ဌိကရတံတိသတင်္ဃာရိကစိတ်၃ပါးသောမနတသဟကိုဒိဋ္ဌိကရဝိပယောသတင်္ဃာရိကစိတ်၃ပါးဒီကားတဟကိုဒိဋ္ဌိကတံတေယောကတံတေယောကတံတေယောကစိတ်တပံဒီကားတဟကိုဒိဋ္ဌိကတဝိပယောတသင်္ခာစိတ်တပံသမဏတတဟကိုပစီယတံတေယောတသင်္ခာစိတ်တပံဦးစင်းကပဲအတန်ဦးစင်းဘက်ကပဲလိုင်းမကောင်းလို့အတန်မကြားရတာလားနည်းနည်းအတန်လေးတွေကတိုးနေတာဟုတ်ဟုတ်ပြီ၅ပါးရပြီเนาะဒါဆိုလို့ရှိရင်ဦးစင်းတို့မောဟမှုစိတ်၂ပါးကိုလိုက်ကြည့်လိုက်တဲ့အခါမှာအသင်္ခါရိကတသင်္ခါရိကလို့ပါသလားမပါပါဘူးခင်ဗျာအဲအသင်္ခါရိကတသင်္ခါရိကလို့မပါတဲ့အခါကျတော့အဲ့ဒီမောဟမှုစိတ်၂ပါးကိုသင်္ခါရလွတ်တဲ့စိတ်လို့ခေါ်တယ်နော်သင်္ခါရမှလွတ်တယ်နော်သင်္ခါရအသင်္ခါရိကလည်းမဟုတ်ဘူးတသင်္ခါရိကလည်းမဟုတ်ဘူးဒါကိုသင်္ခါရကလွတ်တယ်လို့ပြောတာနော်
သင်္ခါရကလွတ်တယ်လို့သုံးတယ်ဟုတ်ပြီเนาะပါဠိလိုပြောမယ်ဆိုရင်သူ့ကိုသင်္ခါရဝိမုတ်လို့သုံးတယ်လွတ်တာကဝိမုတ်เนาะဇောင်းဝင်းကမေးလာလို့သင်္ခါရဝိမုတ်စိတ်တို့ကိုဖော်ပြပါဆိုလို့ရှင်ရင်အဲလွတ်တယ်ဆိုတဲ့စကားလုံးလေးနဲ့တူတူပဲသင်္ခါရဝိမုတ်သင်္ခါရကနေပြီးတော့လွတ်တယ်သင်္ခါအကုသိုလ်တွေဆက်နေပါတယ်မှာသင်္ခါရကလွတ်တယ်ဆိုတော့အသင်္ခါရီကလည်းမဟုတ်သသင်္ခါရီကလည်းမဟုတ်တဲ့စိတ်ဘယ်စိတ်ကိုပြောတာလဲဆိုရင်မောဟမူစိတ်နှစ်ပါးပါခင်ဗျာအဲမောဟမူစိတ်နှစ်ပါးเนาะဒါကြောင့်သင်္ခါရအပြားအပြည့်ဆိုလို့ရှိရင်ဘယ်စိတ်တွေသည်အသင်္ခါရီကစိတ်ဘယ်စိတ်တို့သည်သသင်္ခါရီကစိတ်ဘယ်စိတ်တို့သည်သင်္ခါရကနေပြီးတော့လွတ်တယ်လေဆိုတာလိုက်ပြီးတော့ရှားရမယ်အရှိမတုံးကကြတော့ပယောဂအာဖြင့်လိုက်ကြည့်တဲ့အခါမှာတံပယုတ်ဝိပယုတ်မဖြစ်တဲ့စိတ်တွေမရှိဘူးနော်အဲတံပယုတ်ဝိပယုတ်စိတ်မဖြစ်တဲ့စိတ်မရှိတဲ့အတွက်ကြောင့်ရှေ့ရဲ့၄ရဲ့ပေါင်းတော့ဘယ်လောက်တုံး12ပါဘုရားငယ်အာဟုသစိတ်12ပါပဲဝေဒနာအာဖြင့်လိုက်ကြည့်လိုက်တဲ့အခါမှာသောမနတဝေဒနာ၄ပါးဥပေက္ခဝေဒနာ6ပါးဒောမနတဝေဒနာ2ပါးပေါင်းလိုက်တော့ဘယ်လောက်တုံးသမေပါ10နဲ့နှစ်ပါးပြည့်နေရမယ်เนาะအသင်္ခါရအပြန်အပြည့်ရေတွက်လိုက်တဲ့အခါမှာအသင်္ခါရီကစိတ်က5ပါးတသင်္ခါရီကစိတ်က5ပါးဆိုတော့ဘယ်နှပါးမရှိသေးတာလဲ10ပါးပါခင်ဗျ10ပါးပဲ10ပါးဆိုတော့နှစ်ပါးကျန်သေးတယ်ကျန်နေနှစ်ပါးသည်သင်္ခါရကနေပြီးတော့လွတ်တယ်เนาะသင်္ခါရကနေပြီးတော့လွတ်တယ်ဟုတ်ပြီလားဦးဇင်းတို့မနေ့ကတုန်းကဒီနားမှာဒီမိကွန်းလေးနဲ့အဲဒီသင်္ခါရကနေပြီးတော့လွတ်တယ်ဆိုတဲ့ဇာတ်လေးနဲ့ပတ်သက်ပြီးတော့တယောက်ကမေးဘူးတာရှိတယ်သင်္ခါရတယောက်ကဘာလဲဆိုရင်ဦးဇင်းတို့သင်္ခါရလွတ်တယ်ဆိုတဲ့ဇာတ်လေးနော်လွတ်တယ်ပေါ့လေဟိုကဟာထိုးလေးပါတယ်နော်သင်္ခါရလွတ်တယ်ဆိုတာမြတ်စွာဘုရားပရိနိဗ္ဗာန်စံတော်မူကံဒီကာလာရောက်တော့နော်ဦးဇင်းတို့တိရဂုဆရာတော်ဘုရားကြီးရဲ့နောက်ဆုံးဆေလမြတ်ဗုဒ္ဓတရားနာဘူးလေဆိုလို့ရှိရင်တော့သင်္ခါရလွတ်တယ်ဆိုတဲ့စကားလေးကြားဘူးလိမ့်မယ်เนาะသင်္ခါရလွတ်တယ်ဆိုတော့ဘာလဲမြတ်စွာဘုရားကပရိနိဗ္ဗာန်မပြုတ်ခင်လေးမှာအာယုသင်္ခါရလို့ဆိုတဲ့ဖလားတမာပတ်ကိုဝင်စားထားတယ်အာယုသင်္ခါရလွယ်လွယ်မှတ်ရင်ဗျာဘယ်လိုမှတ်မလဲဆိုရင်ပရိနိဗ္ဗာန်မဆန်သေးအောင်ဆွဲထားတာပေါ့လीဒါအလွယ်ဆုံးမှတ်တာပြောတာနော်ပရိနိဗ္ဗာန်မဆန်သေးအောင်ဆွဲဆန့်ထားတယ်ပေါ့အဲ့ဒီဖလားတမာပတ်ဆိုတဲ့အာယုသင်္ခါရဖလားတမာပတ်ကိုဝင်စားတယ်နော်ပရိနိဗ္ဗာန်ဆန်တော်မူတဲ့ဆန်တော်မူကဏ္ဍခါကြတော့အဲ့ဒီအာယုသင်္ခါရဖလားတမာပတ်ကနေပြီးတော့ထွက်လိုက်တယ်ဒါကိုပဲအာယုသင်္ခါရလွတ်တယ်လို့ဦးဇင်းတို့တွေသိကြကြတယ်ဒါတွေကတော့အခုမှမိဓမာကိုလေ့လာတယ်နော်အာဒီဘ ഹു ဒုမကြားဘူးသေးတဲ့လူတွေကတော့သိမှာမဟုတ်ပါဘူးဒါဥစဉ်ကဘ ഹു ဒုအနေနဲ့ပြောပြလိုက်တာပါเนาะသင်္ခါရလွတ်တယ်ဆိုတာအာဒီမောဟမှုစိတ်နှစ်ပါးကိုဟင်မြတ်စွာဘုရားပရိနိဗ္ဗာန်ဆန်တဲ့အခါမှာတရားဒီပါးကြီးနာတဲ့အခါမှာဟာအာယုသင်္ခါရကနေလွတ်တယ်လို့ခေါ်တာကြားတဲ့အခါကျတော့ဒီမောဟမှုစိတ်နှစ်ပါးကိုပြင်းမြင်နေမှာဆိုလို့เนาะအာယုသင်္ခါရကနေလွတ်တယ်ဆိုတာအသက်ရှိအောင်တန်ထားတဲ့ဖလားတမာပတ်ကိုလွှတ်ချလိုက်တာတဏှာပြပြောမယ်ဆိုရင်ပရိနိဗ္ဗာန်ဆန်တော့ဖို့ရန်အတွက်မြတ်စွာဘုရားကသူ့အသက်ကိုဆွဲမဆန့်ထားလိုက်တော့တာပေါ့ဒါနာလူနာလေအောင်ပြောပြတာเนาะဟဲ့ဟုတ်ပြီဒါဆိုရင်အာဟုသိုလ်စိတ်12ပါးရပြီเนาะဒီအာဟုသိုလ်စိတ်12ပါးထဲမှာဦးဇင်းတို့မူရင်းအားဖြင့်ဆိုလို့ရှိရင်เนาะလောဘရယ်ဒေါသရယ်မောဟရယ်ဆိုပြီးတော့၃မျိုးရှိတယ်เนาะအာဟုသိုလ်တွေပြုတ်တိုင်းပြုတ်တိုင်းမှာဒီမှာဆိုရင်လောဘမူလဦးဇင်းတို့ခေါင်းစဉ်လေးကလောဘမူဆိုတဲ့မူရဲ့နောက်မှာလလေးရှိသေးတယ်ဒါလေးကိုဖြုတ်ထားတာလောဘမူလဆိုတာဘာပြောတာလဲဆိုရင်ဦးဇင်းတို့အာဟုသိုလ်မှာဆိုရင်မူလ3ပါးရှိတယ်အရင်အမြင့်3ပါးလို့လွယ်လွယ်မှတ်နော်မူလပါဠိလိုမှတ်တာပို့ပြီးတော့နားလည်မယ်ထင်တယ်နော်မူလ3ပါးရှိတယ်လို့မှတ်တာဘာမူလတွေလဲဆိုရင်လောဘမူလရယ်ဒေါသမူလရယ်မောဟမူလရယ်ဆိုပြီးတော့မူလ3ပါးရှိတယ်ဒီလောဘမူစိတ်မှာကြတော့အဲ့ဒီမူလ3ပါးတွေကဘယ်နှပါးရှိတယ်လဲဆိုရင်2ပါးတောင်ရှိတယ်เนาะ
ลบะมูลาเยนอกตะมูลากะโมหะมูลาสุบิรดอตะมูลามาเลดีไดเมดอตะมูเสมาเลเบมูลา2ปาชิเดดอตะมูลาเยโมหะมูลาเยสุบิรโมหะมูเสมาจารอตะคูเวโมหะมูลาตะคูเวชิรอเดดาริยะဒီညမှာမှတ်စရာမလိုဘူးเนาะဥစဉ်ကတချို့ဘ ഹു ဒုဒအတွက်ကိုပြောပြပေးခြင်းလို့မဟုတ်ဥစဉ်ကပြောနေတာเนาะနောက်ပိုင်းကျရင်ဒီဟာတွေကတိကိုတိလာရမှာမတိခြင်းလည်းတိလာရမှာเนาะအခုကဒီညမှာကြုံတုံးလေးဘ ഹു ဒုဒရအောင်လို့ပြောပြခြင်းလို့မဟုတ်ဒီဟာလေးကိုထည့်ပြီးတော့ပြောတာเนาะမောဟသည်အာကုတ္တအာကုတ္တပြုတိုင်းပြုတိုင်းမှာမောဟလေးကအမြဲတမ်းပါနေတယ်ဒါကြောင့်ဒေါသမူသူတစ်ပါးအတက်ကိုတတ်တယ်ဗောလေသူတစ်ပါးအတက်ကိုတတ်တဲ့အခါမှာလည်းပဲဒေါသမူလတဘာတွေမကပဲနဲ့မောဟမူလလေးရလဲနောက်ကနေပြီးတော့တွဲပြီးတော့ပါလာတက်တယ်ပါလာတက်တယ်မဟုတ်ပါလာတယ်လောဘပြုလိုချင်စရာအာယုန်တွေနဲ့တွေ့ကြုံလာတဲ့အခါမှာလောဘဖြစ်လာတဲ့အခါမှာလောဘမူလတဘာတဲ့စားလင်မဟုတ်ဘူးနောက်ကမောဟမူလလေးလည်းပဲပါလာတက်တယ်ပါလာတယ်နော်ဒီလောက်လေးသိထားရမယ်ဒါကြောင့်မူလနှစ်ပါးစီနှစ်ပါးစီနောက်ဆုံးမောဟမူစီကကြတော့မူလတဘာတဲ့ရှိတော့တယ်โอเคဒါဆိုလို့ရှင်ဦးဇင်းတို့တွေအာကုသိုလ်စိတ်12ပါးရကြမယ်လို့ထင်ပါတယ်အာကုသိုလ်စိတ်12ပါးပြောကြည့်ပါအောင်လောဘမှုစိတ်ဘယ်နှပါးရှိတော့ဟင်ဦးဇင်းဘက်ကအတန်မြန်တိုးနာလားလောဘမှုစိတ်10ပါးပါဗျာဒေါသမှုစိတ်ကဒီလိုဟာမိုက်10ပါးပါဗျာဒေါသမှုစိတ်10ပါးပါဗျာဒေါသမှုစိတ်နှစ်ပါးပါဗျာအလုံးမအကုသိုလ်စိတ်12ပါးခေနှစ်ပါးပါเนาะအဲ့လောက်လေးသိထားလို့ရှင်ဒီသောမနတ္တတွေဥပိ္ခာတွေဒေါမနတ္တတွေတံပြုတ်တွေဝေပြုတ်တွေအတင်္ခာရိကတွေသတင်္ခာရိကတွေသင်္ခါရကလွတ်တာတွေအကုန်လုံးခွဲတက်သွားလိမ့်မယ်เนาะမှတ်သားဖို့ကတော့ညာကြီးမခတ်သေးပါဘူးဦးစင်းကအခုမှအစချင်းဖြည်းဖြည်းချင်းနည်းနည်းလေးပဲသွားတာเนาะဒီနေ့ဆိုရင်မောဟမှုစိတ်နှစ်ပါးပဲသွားတာเนาะနည်းနည်းလေးပဲသွားထားတာနောက်ပိုင်းကျရင်အချိန်ရသွားပြီဆိုလို့ရှင်เนาะမြန်မြန်လေးသွားတော့မှာเนาะဒါကြောင့်အခုအခြေခံထဲမှာစစချင်းတော့အဲနည်းနည်းစီမှတ်ထားဒီဆောင်မိုးလေးကတော့ဦးစင်းတို့ကြားဘူးမယ်ထင်ပါတယ်လောဘကြောက်သေးပြိတ္တာပြေရောက်လေဧကန္တာလောဘနဲ့သိမယ်ဆိုလို့ရှိရင်တော့ပြိတ္တာဘုံတို့ရောက်နိုင်တယ်ဒေါသနဲ့သိတဲ့အခါမှာဆိုလို့ရှိရင်တော့ငရေပြည်တို့ရောက်နိုင်ဒီမှာဆောင်မိုးထဲမှာတော့ဧကန္တာဆိုတာကလောဘနဲ့သိရင်ပြိတ္တာဘုံတို့ရောက်ကိုရောက်တယ်လို့သုံးထားတာเนาะဧကန္တာဆိုတာဘောဒာနဲ့တည်ရင်တော့ငရဲဘုံတို့ရောက်တယ်မောဟနဲ့တည်ရင်တရိษံပြည်တို့ရောက်တယ်မောဟအာကြီးတယ်ဆိုရင်တရိษံဘုံတို့ရောက်လိမ့်မယ်လို့ပြောထားတာเนาะအဲတော့ဒီမှာလောဘမှုစိတ်၈ပါးကိုဒီထဲမှာမေ့ကျင်တယ်ဆိုရင်အာပြိတ္တာဘုံတို့ရောက်စေနိုင်သောအာကုသို့စိတ်ကိုဖော်ပြပါဆိုရင်လောဘမှုစိတ်၈ပါးဟုတ်ပြီเนาะငရဲပြည်တို့ရောက်စေနိုင်သောအာကုသို့စိတ်ကိုဖော်ပြပါလို့မေ့လာပြီဆိုရင်ဒေါသမှုစိတ်နှစ်ပါးအာကုသိုလ်တိုင်းကတော့ရောက်စေနိုင်တာပါပဲเนาะဒါဒီဆောင်ပုလေးကိုကင်ပြီးတော့ရှင်းပြတာပေါ့เนาะတိရိစ္ဆာန်ပြည်တို့ရောက်စေနိုင်တဲ့အာကုသိုလ်ကိုဖော်ပြပါဆိုရင်မောဟမှုစိတ်နှစ်ပါးလောဘကြောက်လည်းပဲเนาะလောဘကြောက်သိရင်တော့ပြိတ္တာတစ်ခုတည်းရောက်တာမဟုတ်ဘူးငရဲလည်းရောက်နိုင်တာပဲเนาะဒါတော့တာရကတွေနောက်ပိုင်းကျရင်အများကြီးတွေ့လိမ့်မယ်โอเคဒါဆိုလို့ရှင်ဦးဇင်းတို့အစားကနေလေ့လာခဲ့တဲ့အရှင်နုရုဒ္ဓမထေရရတနာမြတ်သုံးပါးကိုကျမ်းအစမှာရှ िख ိုးရခြင်းအကြောင်းကနေပြီးတော့ဦးဇင်းတို့စတင်လာခဲ့တဲ့ယာတိအခုအာကုသိုလ်စိတ်12ပါးမှာပြီးသွားပြီเนาะဒါဆိုလို့ရှင်အာကုသိုလ်စိတ်12ပါးမှာပြီးသွားတဲ့အခါကျတော့စာမွေးပွဲမှာမေးတက်တဲ့မေးလေးမေးထားရှိတဲ့ပုံစံလေးတွေသိအောင်ဦးဇင်းရမယ်မေးခွန်းပုံစံလေးတွေပေါ့ဒါနောက်ပိုင်းကျရင်လည်းပဲစာမွေးနီးလာတဲ့အခါမှာဆိုလို့ရှင်သင်တန်းတွေပြီးသွားတဲ့အခါမှာဆိုလို့ရှင်ဦးဇင်းတို့တွေ့ရမှာပါเนาะထပ်ပြီးတော့လေ့ကျင့်ပေးမယ်သင်ကြားပေးမယ်စာအုပ်လေးရှိတယ်လို့ကစာအုပ်လေးတွေကြည့်ထားတော့เนาะတင်ပါဗျာသုံးလို့ထွက်တာရှင်တော်ဘုရားအကျံဝဆ၌အတုယူစရာရှ िख ိုးသွားတော့ကျန်းစရာရည်ရွယ်ချက်တဲ့ကျန်းစရာဘာဘလို့ရှ िख ိုးရတော့ဟင်ဟောကျန်းပြီးမြောက်ဖို့ရအန္တရာယ်ကင်းဖို့ရန်အန္တရာယ်ကင်းဖို့ရန်ကြံပြီးမြောက်ဖို့သူရေးတဲ့ကြံပြီးမြောက်ဖို့အတွက်အဲဒီနှစ်ချက်ပဲเนาะဒါကြောင့်အန္တရာယ်ကင်းရှင်းစီရန်နဲ့သူရေးသားတဲ့ကြံပြီးစီးစီရန်ဆိုပြီးတော့နှမျိုးเนาะဒီနှစ်ချက်အဘိဓမ္မာကိုစတင်လေ့လာသူများတည်တည်သိထိုက်တဲ့အဘိဓမ္မာရဲ့အဓိပ္ပာယ်အဓိပ္ပာယ်ကိုဖော်ပြဖို့ဆောင်းဝဲသဘောဆိုရင်တော့အဓိပ္ပာယ်ကိုဖော်ပြပါဆိုရင်
ตู้ดันดาธรรมะดาตาลุนทุจาได้ธรรมะဖြစ်တဲ့အတွက်ကြောင့်อภิธรรมธรรมทุธรรมลุนโลขอပါတယ်อภิธรรมตยุค5บาเนาะอภิธรรมจันตยุတို့ကိုขอပြပါธรรมเทวินีวิปินธาตุกระปุคคลาปินธาวิตุยมัยปทันโอเคเนาะอภิธรรมธานี่ปรมัตถอยาတို့ကိုขอပြပါโอเคสกรีนကိုอุจิแชร์เลยมั้ยနော်အဘိဓမ္မထာနေပရမထာအရာတဲ့အဘိဓမ္မထာအရာကြတော့ဘာတွေကိုဥစဉ်လို့ရောက်ောက်ကြတာလဲဟင်ဘိဓမ္မကျမ်းကိုအနှစ်ထုတ်အနှစ်ချုပ်ပြီးအကျဉ်းချုပ်ထားတဲ့ကျမ်းကိုအဘိဓမ္မထာအဲသင်္ကဟဟာလာသင်္ကဟလီပါလာတယ်နော် तू ကသင်္ကဟပါလေအခုမေးထားတဲ့မေးခွန်းမှာကသင်္ကဟမပါဘူးအဘိဓမ္မထာအရာနှစ်ปรมัตถอยาတို့ကိုကောက်ပြပါလို့မိထားတယ်အဘိဓမ္မထအရာတိဘာတွေကိုရကောက်ကြတာတို့ဟင်ကောင်းနေနောက်ကုန်ပြီဒီကောင်းရှာတယ်မတွေ့ဘူးဘယ်နားမှာပါလဲမသိဘူးစာမျက်နှာအာပรมัตถစာမျက်နှာတက်မာလီအဘိဓမ္မထအရာတော့စာအုပ်တွေကြည့်နေတဲ့ခါကျတော့ဦးစင်း share ပေးထားတဲ့ screen ကိုတော့မှလှည့်မနိုင်တော့ဘူးအောက်မှာเป็นหาปานีล่ะเลยสุดาบิ้วพี่ก็ชาไม่จ๋าล่ะเนาะอภิธรรมทะอายาเซติเตติยุคนิพพานยุคนิพพาน5မျိုးလုံးကိုအရာကောက်တယ်เนาะปรมัตถอายาจ้ะတော့ปรมัตถတရားဘယ်နှပါးတဲ့တော့4ပါးပါခင်ဗျာအဲ4ပါးနောက်ကဘာမပါတော့ဘူးတော့ပညာမပါတော့ဗျာပညာမပါတော့စိတ်စေတသိက်ယုတ်နိဗ္ဗာန်စေတသိက်ယုတ်နိဗ္ဗာန်အဘိဓမ္မထအရာဆိုရင်စိတ်ရဲ့စေတသိက်ရဲ့ယုတ်ရဲ့နိဗ္ဗာန်ရဲ့ပညာရဲ့ယုတ်နိဗ္ဗာန်ပါပရမတ္ထအရာကြတော့စိတ်ရဲ့စေတသိက်ရဲ့ယုတ်ရဲ့နိဗ္ဗာန်ရဲ့အဲဒါစာအုပ်တဲ့ရှိတဲ့အရာတွေနော်စာအုပ်တဲ့ရှိတဲ့အရာတွေဟုတ်ပြီအရင်စစ်တော့အမြင့်မြေကားကိုစူရလောက်အောင်တောတောင်ရင်မြေတတဝါထွေထွေကွဲပြားနေတော့လဲပဲလိုရင်အချုပ်စစ်ထုတ်မယ်ဆိုရင်ဘာပဲရှိတာတဲ့တို့ဟင်မပြောဘူးတော့လည်းလောကမှာရှိသမျှတက်ရှိအရာတွေတတ်မဲ့အရာတွေအားလုံးကိုလိုက်ပြီးတော့ကြည်လိုက်တဲ့အခါမှာဆိုလို့ရှိရင်မူရင်းကိုသွားပြီးတော့ကင်လိုက်တဲ့အခါမှာဆိုရင်ဘာပဲထွက်လာမှာတို့စေစေတဲ့ယောနေတဲ့ယောနော်လိုရင်းအချင်းချုပ်လိုက်မယ်ဆိုလို့ရှင်စိတ်ရဲ့စိတ်တည်းရဲ့ယုတ်နိဗ္ဗာန်ဒီနိဗ္ဗာန်လည်းထွက်လာမယ်ဒါပရမတ္ထအဓိပ္ပာယ်ထဲကနေပြီးတော့ယူပြီးတော့မိရတာမြတ်တဲ့အချုပ်ပဒါနာဖြစ်တယ်ဆိုတာဒါဆောင်းဝဲသဘောတရားလေးနောက်ပိုင်းတိုင်းလွယ်သွားလိမ့်မယ်အခုကစပြီးတော့သင်တာဖြစ်တဲ့အတွက်ကြောင့်ဘာပြောလို့ပြောမြန်ကိုမသိဘူးဖြစ်လာလိမ့်မယ်နော်တင်ပါဗျာအဲ့လိုဖြစ်နေပါဟုတ်တယ်ဒီပြင်းနဲ့လာလိမ့်မယ်နောက်ပိုင်းအခုကတော့ဟိုအရှင်ယူနေတုန်းရှိသေးတာဟိုနောက်ပိုင်းညဥစဉ်အောင်မှာလိုက်ဆွဲလို့မှီမှာမဟုတ်တော့ဥစဉ်ကမထွက်ကားသေးဘူးအရင်စစ်တော့အမြင့်မြေကားကိုဆူရလောက်တာအရှင်မြတ်ပရမတ္ထတရား၄ပါးပါဖရားဆိုတာလာတော့မှဥစဉ်ယုံကြည်တယ်ဟမ်တွားလဲဒီစိတ်စားလဲဒီစိတ်ဟုအတုံးများလာတော့စိတ်ကိုဘုံအနီအားဖြင့်ခွဲခြားကရရှိမိအမိများကိုဟောပြပါတဲ့နော်ဘုံအနေအပြည့်ခွဲပြားကဘုံစိတ်အနေအပြည့်ခွဲပြားကရရှိမိအမိများတဲ့ဒါလေးကိုပြောတာပါဘုံအပြည့်စိတ်ဘယ်နှမျိုးရှိရလဲ၄မျိုးပါ၄ပါးပါဗျာเนาะကာမောဝဆရာစိတ်54ပါးရူပဝဆရာစိတ်15ပါးအာရူပဝဆရာစိတ်15ပါးလောကုတ္တရာစိတ်15ပါးအဲ့ဒီလောကုတ္တရာစိတ်10ပါးစိတ်ကျ89ပါစိတ်အကျဉ်121ပါပါအဲဒါဘုံအားဖြင့်ရည်တွက်တာဒါလေးပဲโอเคနည်းနည်းကောင်းလေးရှုပ်ကုန်ပြီဒါလေးကိုကြည့်အောင်ဒါလေးတွေကတော့ဥစဉ်ကအထုတလဲကြည်စီခြင်း ਨੇ လောဘမှုစိတ်10ပါကိုဆောင်းမွေးมาကြတော့အကုန်လုံးမေးခြင်းမှာမေးမှာဒီတရားပါတဲ့စကားလေးတွေ ਨੇ လိုက်ကြည့်အောင်เนาะတေရီတောက်စပြုတ်တုံညာလဲသူတပါအပြစ်မှန်းမရှိမထိပါပြီကငရေမကြီးအပြစ်မရှိဟုပြောဆိုသူဤစကားကိုတဲ့ယုံကြည်လက်ခံကပျော်ပျော်ကြီးဝိုင်းဖွဲ့၍တောက်ဆန်းနေသောသူတို့ဤတဏ္ဍာ၌ဖြစ်သောစိတ်ကိုပြပါတဲ့နားလည်းမဟုတ်သေးဘူး
น้ำเลยเราน้ำเลยเอาชิมยามเลยดาลิทุกเวชิมยามเลยพี่เป็นคนน้ำเลยพี่เราสับยูดงยาเลยตุรบะอภิมาเมชิเมธีปาบีกาอภิเงยเมจิอภิเมชิอุดินุพยาเรลีอายะตีนาเราสับยูอภิชีเรตัวฮากุบังกูตาวีโรเอมาเอ็นีบาบีชิมารุงบาดาเบเงยจีจีอะไรเมชิบาบูเนาะอายะตาวีตุรบะอุมยังกันบีดาเบยังกันนี่เลยส่วนอภิเดพิลาเลยเมดิลูโมลกามาพยอนี่เลยจะการีชีดากูดาบีเมอายะตีนาเราสับจีดีอภิชีละอภิมิชีบุละอภิชีบันเลยตัวเป็นดูตอบีโรอภิชีบันเลยโอ้ยกว่าเดี๋ยวมาไลเซลูเวนีนี่เชียงการูเวนีนี่ยังตอบีส่วนอภิชีลาบีไอ้ที่อภิชีเดแต่ยังดีกูตัวชั่วลูดีอภิโอเลเดถ้าอภิมิชีบาบูว่าคู่เป็นกูยังตอบีดาลินีอภิมิชีบาบูโรพยอนีเดสังหากูยงจีตัวเด็ดเด็ดโซโลระงาบาลเลยเฮียต้าวดาดีอภิมชีบุโรยงจีตัวเด็ดเนาะเฮียต้าวดาดีอภิมชีบุโรยงจีตัวเด็ดโซโลอภิษีดากูอภิมชีบุโรเทนตัวเด็ดขาจาโรยงจีจินโซเด็ดเฮียอภิตัวบีอะไรก็บางูเปล่าเลยส่วนเด็ดที่อภิษีดากูอภิษีอภิชีดากูอภิมชีบุโรเทนวาราดีเดดีกระดาตันบิโยลาเดดีกระดาวิบิโยลาเดดีกระดาตันบิโยปาพิยาตันบิโยปาพิยาตอนนี้ดีดาบินอ่ะเดดีกระดาตันบิโยยาดาบินอ่ะยองจีลักษณ์เนี่ยโอ้พิโยพิโยจีวันฟวยวีต้าวซานีเร่ดพิโยพิโยจีสุเรกาจารอพิโยชุยนีเร่สุรอตอมันนาตาพิมาลาอุเบคาพิมาตอมันนาตาเชื่อตัวถ้ากูบาปเนาะคุณเดินรู้ยาบาบีเดดีกระดาษนั้นมีอยู่ที่ร้านเลยที่ตัวบีอับยี่สิรากูอับยี่มิสิบุโรยงจีลักษณ์เนี่ยตัวเจ้าเดดีกระดาษนั้นไปอยู่เอาบีเนาะพี่อพี่จีสุรากูจีบีรอโตมันนั้นตาถ้ากูกูยาบาบีถ้าบีเนี่ยตัวบ้านใจดงมุปาดลามะบาบูดลาสุเรถ้ากูไล่ชายอารมณ์ดีมาลบมุ้งเสียบาสีเดลีพี่เดดีกระดาษนั้นมีอยู่สุรารีมิวรองสีเดนนัมเบตี้เย่นัมเบตี้เย่นั่นแปลงาเย่นั่นแปลชาวเย่เขาเดี๋ยวมาดีเลบ้าสิบาร์เอกะกงลุงกูรู้จีน่าบ่บูมีกูมาตะคู่เบลรู้จีน่าเลบ้าเราอย่าตัวบีตีเย่หนี้เย่งาเย่ชาวเย่เอ็ดีเย่กะสิ่งกันนอกจากบาลีเนี่ยแกมบีเลยเลยสุดรอพี่อพี่จีสุดรอตีเย่หนี้เย่ไปจานอเดงาเย่ชาวเย่ป่าวมาละป่าวมาเออตีเย่หนี้เย่ตัวมันน่าด่ากูเดดีกระดาษนั่นไปอยู่รอย่าตัวเดดีกระดาษนั่นไปอยู่ตัวเราว่าใจดงมูสีดลามีสีบูดลาสุดรอฮอใช่ไหมดูดบ้าย้อนสูตรตะกางกูจงจีลักษณ์เนี่ยตัวตัวบ้านลาบีรอไตตงเนี่ยปงจามอยู่เป่าเดียขาจารออาดิงคาริกาพิมลาตาดิงคาริกาพิมลาตาดิงคาริกาบาพิยาเนี่ยตาดิงคาริกาเนาะได้จ้ะตีเราจะพิโรญญาเลยตัวบ้านพิมามาชิมาที่บาบีกาเงยมจีบุอภิมชิวุลย้อนสูนี่เลยปกุยสังหากูจงจีลักษณ์กาโยบโยจีวันเฟรบิโดยักดีซารีต้าวซานีเรปโกรีเอตันเดมาพีเดสิดีตบาร์เรเบอมิยาจูเลจาตอมันดาดฮาโกเตดีกระดาตันเบโยตาดิงคาริกาลอบามูสีตูดิอามยาวสิกลีดิสิกลีตอมันดาดฮาโกเตดีกระดาตันเบโยตาดิงคาริกาลอบามูสิกลีโกเบราเอาบีโนเอรีมีกุลีเนปัตตาบิโดเปอูจิงาเมื่อวันนี้น้าเด็กกูทบไปเลยโอเมเนาะดูระบาดยี่สิบโอซากูขออยู่ยินดีอภิมัชิหูขันอยู่เลยเนาะดูระบาดยี่สิบโอซากูขออยู่ยินดีอภิมัชิบุโลขันอยู่เลยยงจีเรศุราบาพิมารงเศรษฐีกระดาวิวิไปอยู่อืมอภิสิรากูอภิมัชิบุโลเทนาลีเดทีกันอ๋อตามไปเยอะเดทีกันอ่ะตามไปเยอะเอ้ยอับยี่สิรากูอับยี่ไม่สิบุโรที่ไหนตัวเจ้าเดทีกันตามไปเยอะเนาะนับวิโรพี่อพี่จีไตดงมุมาบาเบตู่อโลโลคอยู่เลยส่วนพี่อพี่จีส่วนโตมันนาตาไตดงมุมาบาบูตู่จีเนี่ยอาติงคาริกาปองลีเดปองลีเดข้าจารอโตมันนาตาดาฮาโกเดทีกันตามไปเยอะอาดิงคาริกาเซอาดิงคาริกาเซฮอบีเนา
ရေးတဲ့ခါကျလို့ရှိရင်တော့ရှေ့ဦးဆုံးကဟာကိုဒီစိတ်တိုင်းသွားပြီးတော့ပဲရေးရမယ်နော်ဦးဇင်းတို့မြန်မာစာမှာဘယ်လိုပဲမေးထားမေးတာအယူမှားလေးရှင်လေးလိုပဲမေးမေးဒါကိုအရင်ဆုံးသွားပြီးတော့မေးရဘူးဥပမာဒေဒီကရတံမြုပ်သောမနန္တသာကိုအတင်္ဃာရိကစိတ်လို့သွားပြီးတော့မရေးရဘူးနော်ပါဠိထဲမှာရှိတဲ့အတိုင်းပဲသောမနန္တသာကိုဒေဒီကရတံမြုပ်အတင်္ဃာရိကစိတ်အဲဒီလိုအစဉ်တိုင်းလေးပဲရေးရမယ်နော်ဟုတ်ပြီဒါကဦးဇင်းတို့ဒီနမူနာလေးကိုကြည့်ပြီးတော့ဦးဇင်းတို့ရဲ့လောကမှာဖြစ်ပျက်နေတဲ့အရာတွေအလုံးကိုဒီတိုင်းပဲသွားကြည့်ရမယ်ဦးဇင်းတို့ရဲ့တဏ္ဍာမှာဖြစ်နေတဲ့စိတ်တွေဒီဘလို့စိတ်တွေလဲတော့ထားပါတော့လောဘနဲ့သက်ဆိုင်တဲ့အာဟုတုတွေကိုပြုနေတဲ့အခါမှာပျော်ပျော်ရွှင်ရွှင်ဖြစ်နေသလားပျော်ပျော်ရွှင်ရွှင်ဖြစ်နေနံပါတ်1ကနေပြီးတော့4ထိလိုက်ကြည့်ရမယ်စိတ်ဖြစ်တာတော့ဒီ4ပါးလုံးကတပြိုင်တည်းမဖြစ်နိုင်ဘူးလောဘမှုစိတ်10ပါးလုံးကမိမိတို့ရဲ့တဏ္ဍာမှာတပြိုင်တည်းမဖြစ်နိုင်ဘူးစိတ်ဒီတဘာတဲ့တာလေးဖြစ်လိမ့်မယ်เนาะစိတ်ကတဘာတဲ့ပဲဖြစ်မှာဒါကြောင့်အဲ့ဒီတဘာကဖြစ်နိုင်ခြင်းအရှိဆုံးတဘာကိုဦးဇင်းတို့လိုက်ဆံရမယ်เนาะငါပျော်ပျော်ရွှင်ရွှင်နဲ့လောဘဖြစ်เสียအာယုံဒီမှာပျော်ပျော်ရွှင်ရွှင်နဲ့ဖြစ်နေဒီ၄ပါးတည်းကတဘာပါအဲ့ဒီကမှအပြစ်ရှိတာကိုအပြစ်ရှိတယ်လို့သိနေသလားအပြစ်ရှိတာကိုအပြစ်ရှိမှန်းအပြစ်မရှိဘူးလို့ခံယူထားသလားဒါဆိုရင်ဒေဒီကရတံမြုပ်ဒေဒီကရဝိပယုတ်ခွဲရတော့မယ်ငါရဲ့တဏ္ဍာမှာဖြစ်နေတဲ့လောဘသည်သူတို့ဘာတိုက်တွန်းလို့ဖြစ်တာလားဒါမှမဟုတ်သူတို့ဘာတိုက်တွန်းမှုမပါဘဲနဲ့မိမိအလိုလျောက်ဖြစ်တာလားဆိုတာကိုသိရမယ်။ဟောဒါဆိုရင်အတင်္ဃာရီကတတင်္ဃာရီကခွဲရမယ်။ဟောလောဘဖြစ်စရာအာယုံမှာပျော်ပျော်ရွှင်ရွှင်မဖြစ်ဘဲနဲ့เนาะပုံမှန်တိုင်းလေးပဲဖြစ်နေမယ်ဆိုရင်ဥပေက္ခာအဲ့ဒီအချိန်မှာအယူမနဲ့ရှင်သလားမရှင်ဘူးသလားကြည့်ရမယ်။သူတို့ဘာတိုက်တွန်းမှုပါလို့ဒီလောဘဖြစ်ရတာလားတိုက်တွန်းမှုမပါဘဲဖြစ်ရတာလားဆိုတာကြည့်ရမယ်။ဒီစိတ်တို့ဒီလောဘစိတ်တို့ဒီရှင်မျိုးရှိတော်လည်းပဲမိမိတို့ရဲ့တဏ္ဍာမှာဖြစ်ရင်တပါးစီပဲတာလည်းဖြစ်တယ်ဘဝတစ်ခုလုံးပြောတာမဟုတ်ဘူးเนาะအခုကတော့ထားပါတော့နံပါတ်1လောဘမှုစိတ်ဖြစ်ခြင်းဖြစ်မယ်နောက်ခါကြလို့ရှိရင်နံပါတ်2လောဘမှုစိတ်ဖြစ်ခြင်းဖြစ်မယ်နောက်ခါကြလို့ရှိရင်နံပါတ်8လောဘမှုစိတ်ဖြစ်ခြင်းဖြစ်မယ်တပြိုင်နက်တော့တစ်ချိန်လေးအတွင်းမှာဒီ7ပါးလုံးကတော့တပြိုင်နက်လာပြီးတော့မဖြစ်နိုင်ဘူးဟုတ်ပြီเนาะအဲ့တော့အဲ့ဒီလိုမျိုးခုနဒီမေကွန်းလေးကိုကြည့်ပြီးတော့ကျန်တဲ့ပုံစံလေးတွေလည်းပဲမေကွန်းထုတ်ပါเนาะလောကမှာတွေ့နေရတဲ့အရာတွေကိုဆိုလို့ရှိရင်လည်းပဲအဲ့ဒီလိုမျိုးလေးပဲဟောသူ့မှာရောဘယ်လိုစိတ်တွေဖြစ်နေသလဲเนาะသူ့မှာတော့ဘယ်လိုစိတ်တွေဖြစ်နေတာဆိုတာကိုလိုက်ပြီးတော့စမ်းစစ်ကြည့်ရမယ်เนาะဒါဆိုလို့ရှိရင်ကိုတင်ထားတဲ့ပြီးတော့မှလက်တွေ့မှာအသုံးချနေတာဟုတ်ပြီ45မိနစ်တောင်ကြော်သွားပါပြီเนาะဒါဆိုလို့ရှိရင်ဒီနေ့သင်ခန်းစာဒီမှာပဲရန်နာပါပြီဒီနေ့သင်တဲ့သင်ခန်းစာနဲ့ပတ်သက်ပြီးတော့မေးစရာရှိတာဆိုလို့ရှိရင်မေးလို့ရပါပြီ။ Okay ဒီနေ့သင်ခန်းစာတွေသင်တာတွေနဲ့ပတ်သက်ပြီးတော့နားမလည်တာတွေရှိလို့ရှိရင်မေးလို့ရပါပြီ။တဝူတယောက်မေးခွန်းမေးနေတယ်ဆိုလို့ရှိရင်ကျန်တဲ့လူတွေကအတန်လေးတွေပိတ်ပြီးထားပါတော့။လက်ထောင်လာတာတွေ့တယ်เนาะမိဘမင်းမူလားမသိဘူးဟွာမေးတင်တာဟင်ဒီမှာဗျာဟောမေးခါရလွတ်တာတင်ခါရလွတ်တာကိုလေခုနကပုံတပြီတော့မကြားလိုက်လို့အဲ့ဒါဘာကိုပြောရလဲမသိဘူးဩတင်ခါရတင်ခါရလွတ်တာရေလွတ်တာရေနှစ်မျိုးကိုအောင်မှတ်ကြမယ်เนาะသင်္ခါရလွတ်တယ်ဆိုတဲ့ဟာထိုးမပါတာရယ်သင်္ခါရလွတ်တယ်ဆိုတဲ့ဟာထိုးပါတာရယ်မှတ်ရမယ်နော်သင်္ခါရလွတ်တယ်ဆိုတာဦးဇင်းတို့ခုနတွေ့ခဲ့တဲ့လောဘမှုစိတ် sorry အာဟုတုစိတ်ဆန်နှပါးထဲမှာမောဟမှုစိတ်နှစ်ပါးသည်တသင်္ခါရီကလည်းမဟုတ်ဘူးအသင်္ခါရီကလည်းမဟုတ်တဲ့အတွက်ကြောင့်သူကိုသင်္ခါရကနေပြီးတော့လွတ်တယ်လို့သုံးတယ်သင်္ခါရလွတ်တယ်ဆိုတာကမြတ်စွာဘုရားအဲမြတ်စွာဘုရားပြိဋိဘံစံတော်မူကဏီကာလမှာအသက်ရှိအောင်လွယ်လွယ်ပြောရင်လူလူပြောရင်မတည်သေးအောင်မို့လीနော်မတည်သေးအောင်လို့တော့သုံးလို့မကောင်းပါဘူးပြိဋိဘံမစံအောင်အာယုသင်္ခါရဆိုတဲ့ဖလားတမ္မဘက်ကိုဝင်စားရတဲ့အဲ့ဒီဖလားတမ္မဘက်ကိုရက်နာလိုက်တာဒီဒါကသင်္ခါရလွတ်တယ်လို့သုံးတာတကယ်တမ်းအပြည့်ဆုံးသုံးရမှာတော့အာယုသင်္ခါရလွတ်တယ်လို့သုံးရမှာဒါဟုတ်ပြီနားလည်မလားမသိဘူးเนาะဦးဇင်းပြောတာကျန်တဲ့
မေးခြင်းတဲ့လူတွေရှိရင်မေးလို့ရပါပြီဟဲ့အလုံးညင်သွားပါလားဘုရားမေးပါဘုရားရှင်းပါတယ်ခင်ဗျာဟုတ်ပြီလက်ထောင်လာတာတယောက်ပြည်မိပါအတန်ဖွင့်ပြီးတော့ရှင်းပြတယ်ဘုရားကမာရပိုက်တာပဲအားလုံးတယောက်မင်းနေတဲ့အခါမှာတယောက်ကအတန်လေးတွေပိတ်ပြီးထားပါတော့ရှင်းပြဟုတ်တပည့်တော်မှာဒွေးတော်တို့မှာစာအုပ်မရှိတဲ့အတွက်လေရှင်းပြတင်ထားတဲ့ post လေးကိုဒီပြီးတော့ screen shot လေးဆွဲနေတဲ့အတွက်နည်းနည်းလေးဖြည်းဖြည်းလေးမိကုန်းလေးတွေကိုဟိုဖတ်ပေးပါဗျာအဲ့ဒါလေးတခုတောင်းပန်ချင်တာပါဗျာ။ဩစာအုပ်ဆိုတာကဥစဉ်သင်တန်းမှာသင်နေတဲ့စာအုပ်ကိုပြောတာလားခုနကတုန်းကမိကုန်းစာရွက်လေးကိုပြောတာလား။အဲဒီပြီးတော့ကသင်တန်းစာအုပ်လည်းမရှိဘူးဗျာ။ဩဟုတ်ပြီ။စာအုပ်လည်းမရှိဘူး။ချက်ပေါက်မှာချက်ပေါက်မှာတစ်ချက်ကြည့်လိမ့်နော်။ကျန်တဲ့မိကုန်းမေးတဲ့လူတွေရှိရင်မေးထားပါဦးဇင်းချက်ပေါက်ပေးပါပြီ။ ਨੇ စကရင်မရှင်းနေလေ။ဟုတ်ပြီကျန်တဲ့မေးစရာရှိတဲ့လူတွေမေးလို့ရပါတယ်။ရှင်ပြ။ဟုတ်ကဲ့ဟုတ်စာအုပ်မရှိတဲ့အတွက်နည်းနည်းအဆင်မပြေဘူးဗျာစာအုပ်လူရင်ဘယ်လိုလုပ်ရမလဲအခုကဦးစင်းတို့စာအုပ်လူတာကုံသွားပါပြီဒီမှာကြီးအဲ့မှာ PDF ဖိုင်တော့ရှိပါတယ်အခုလင့်ချပေးလိုက်တယ်ချက်ပေါက်ထဲကနေပြီးတော့ PDF ဖိုင်ဒေါင်းလုဒ်ဆွဲပြီးတော့ print ထုတ်ခြင်းလဲထုတ်ပေါ်လीနော်print ထုတ်မှာပဲအဆင်ပြေမှာပါဗျာ။ဟုတ်ကဲ့ပါ။ဦးဇင်းတို့စာအုပ်ကအုပ်2000တောင်ရိုက်ပြီးတော့လူတာ။အဲတကယ်သင်တန်းတက်တဲ့လူတွေလည်းမရလိုက်တာလည်းရှိတာပေါ့နော်။တချို့အားတဲ့အချိန်မှာလေးလာဖို့တော့လူခံသွားတဲ့ပုံကိုယ်တွေလည်းပါဝင်တဲ့ခါကျတော့2000ကခဏလေးနဲ့ကုန်သွားတာ။ဟုတ်ပြီ။ဒီနေ့သင်ခန်းစာနဲ့ပတ်သက်ပြီးတော့မေးချင်တာလည်းမေးကြအောင်နော်။ဒီနေ့သင်ခန်းစာနဲ့ပတ်သက်ပြီးတော့မေးကြအောင်ဟုတ်ပါဘူး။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 ဟု
าปรมาสินเยนาวดุริยาสินเนตติยาสินมาตินเนปูชาบูเสร็จပြီးတော့ปูชาบูရှိပါသလားဗျာရှိပါတယ်ဦးဇင်းအဲ့လာကြောင့်ဦးဇင်းကအရင်တုန်းကမှနစ်ကဆိုလို့ချင်းဦးဇင်းပထမဇင်းနေတင်ပြီးသွားပါတယ်တင်ပြီးဘူး
ตีนเบ้บู้เลยบ่ล่ะปฐมาตะจิงปฐมาซินนี่ตีนเบ้บี้ตูรุโกต้อมมันพี่รอแคมเราหุ่นน่ะปิยาซินนี่โกไม่ตีนดีเบ้เนปฐมาซินตะมาดิโกเปลี่ยนพี่รอตีนเบ้เดเอดีอ่ะปฐมาซินปี้ตัวได้คามาชื่อกปฐมาซินปี้ได้หลูดิเนปองพี่รอมาดุริยาซินโกเสร็จตีนไปมั้ยดุริยาซินปี้ตติยาซินโกเสร็จตีนไปมั้ยดีนิดแท้มา30ลงผีจีนเนี่ยหลูดิผีนายอองโลตีนไปมาบาสาวเวผีจีนเนี่ยสุยเนาะจู้ซ้าปูไปดูบาดิอินนั้นตัวใส่ไม่ปูบาเนี่ยอุซินกုံลงซีซินทาดิครับเปียโอเคนะครับเปียอ๋อมีบาโอเคมิงลาบาเต็มอ่ะพ่อเปียตีนนั้นเนี่ยไม่ปัดตัดมาเลยซื้อเองดูบาเปียพี่รอโรเอมาอาทิตย์มาถั่วตาเลยว่ะพะเอาบะดูมีดูดูก็มามีเยอะบ้างพะพี่รอโรเอมาเตียตุจีเนี่ยเสียวนสวยบ่พะโหเตียตุจีอ่ะจ้ะรออากุตุผิดเด้บ่อะไรမျိုးตีแดตีเมบัญญาชะแม่ยะได้คาမျိုးมาสวยบ่พะเสียวนนี่จ้ะรออะไรหมูดูตะบะขันธ์นี่แหละยอกวินาฤดูเปี่ยวกันอย่างกุบิยาลงหมูกุตุผิดเด้บ่อะอะไรสวยเตียตุจีนี่จ้ะรอသူကအများတမ်းအကုသူဖြစ်နေမှာလားပေါ့ဗျာသူတို့အဲ့လိုတောင်းထမ်းဆောင်နေစဉ်အတွင်းမှာအဲ့လားတော့ဦးဇင်းတို့စာထဲမှာဆိုလို့ရှိရင်တော့မတရားတဖြစ်ဆုံးဖြတ်မှတာလည်းရင်သူတို့ကအကုသူဖြစ်တယ်လို့ဒီလိုမျိုးလာပါတယ်မတရားတဖြစ်ဦးဇင်းတို့ဟိုဝီနီထဲမှာဆိုလို့ရှိရင်ပြိတ္တာကြီးတွေ့ရတယ်ဒါပါတော့အဲ့ဒီပြိတ္တာကြီးကတော့ဘလို့ပြိတ္တာကြီးလို့လည်းတော့မပြောတော့ပါဘူးเนาะပြိတ္တာကြီးကမတရားတဖြစ်ဆုံးဖြတ်တဲ့အခါကျတော့သူကပြိတ္တာဖြစ်သွားတယ်ပေါ့လေမရှုခြင်းစပွဲပြိတ္တာကြီးရှင်မမောကလန်မြင်တဲ့ခါကျတော့မြတ်စွာဘုရားကိုရှောက်ပြတဲ့ခါတော့အေး तू ကမတရားတဲ့ဖြစ်အမှုတွေကိုဆုံးဖြတ်လို့ဒီလိုမျိုးဖြစ်ရတာလို့မြတ်စွာဘုရားမိတ္တာရှိပါတယ်ဟိုလိုအာဟုသူအေးစိတ်ခံစားမှုပေါ်မှာလည်းပါမယ်ထင်ပါတယ်ဦးစင်တင်တော့အမှန်ပါဗျအဓိကတော့ကိုကလမ်းကြောင်းမှန်ပေါ်ကနေပြီးတော့ဆုံးဖြတ်မယ်ဆိုလို့ရှင်တော့နည်းနည်းတော့တချို့အရာတွေကြတော့ပြောရခက်သွားပြန်ပြီเนาะဟုတ်တယ်ဟုတ်တယ်အဖြေတိတိကျကျမထွက်ဘူးပေါ့အမြဲတမ်းအိမ်နဲ့ညင်းရတယ်ရှင်ဟုတ်ပြီဒါကောင်းတယ်မေဦးစင်ကောင်းတယ်မှာဒီမေကွန်းကိုထည့်ထားလိုက်ပါဘူးဟုတ်ဦးစင်ဒီနေရာမှာအခုဒီမှာတခါတည်းအဆုံးပြတ်မှုမပေးချင်ပါဘူးဦးစင်ဆရာသမားတွေနဲ့မေးလျှောက်ပြီးတော့ပို့တကူအနေနဲ့တော်လကောင်းပြင်ပေးပါမယ်တင်ပါဗျာကျမပြန်အစင်ပြင်မယ်ဆိုရင်နောက်ထပ်လေးတစ်ခုလောက်မေးချင်ပါသေးရဲ့ဖေ။ဟုတ်ကဲ့ပါ။ကျမဝါပေါ့ငယ်ငယ်တုန်းကတော့အကောင်လေးတွေတက်တယ်ပေါ့ဗျာ။ဟင်းအဲ့လိုအာကုသူဖြစ်မယ်ဆိုတာလည်းမသိဘူးပေါ့ဗျာ။အဲ့ဒါဆိုရင်ဟိုနေ့ကတော့ဖုံဖုံစင်ပြမိန်သွားပါလေဗျာ။ကာမပဋ္ဌာန်းမြောက်မယ်ဆိုမှသာလေအပေကြတယ်ဟိုဘက်ထိပြောလည်းမသိဘူးပေါ့ဗျာ။အဲ့ဒီပဲသိရဲ့ပေါ့။အဲ့ဆိုရင်အဲ့ဒီဟာကအပေကြနိုင်တဲ့အာကုသူပေါ့ဗျာ။အဲ့ကိုယ်ဘာအတတ်ကိုတက်ပြီဆိုရင်ဦးဇင်းတို့ပါဏာတိပါဒါဖြစ်ပါတယ်တိလိုပဲဖြစ်ဖြစ်မတိလိုပဲဖြစ်ဖြစ်ကလေးဘွားတော့ငါပဲဖြစ်ဖြစ်လူကြီးဘွားမှာပဲဖြစ်ဖြစ်ပေါ့နော်အပေကြစီနိုင်တဲ့အကုသို့ပါဒါပေမဲ့အကုသို့တိုင်းကအပေကြစီပါလားဆိုတော့လည်းမဟုတ်ပါဘူးဦးဇင်းတို့အကုသို့ဒီဖြည့်ရှင်းလို့ဟိုနေတဲ့တက်လို့ရတယ်အကုသို့တွေရှိတာပဲဦးဇင်းတို့မြတ်စွာဘုရားလက်ထက်ကဆိုလို့ရှိရင်ဟိုရှင်သာရိပုတ္တရာစုံမခဲ့တဲ့တမ္မနာတိဘုဒ္ဓတမားကြီးပေါ့လေ55နှစ်ပတ်လုံးသူကလူတက်လာတာဒါပေမဲ့တင်လွန်တဲ့ခါကျတော့ဘယ်ရောက်တယ်လဲဆိုတော့နှက်ပြီးရောက်သွားတယ်ဘလို့နှက်ပြီးရောက်သွားတယ်လဲဆိုတော့သူပြုတ်ခဲ့တဲ့အလူတက်တဲ့အကုသူတွေကိုသူကကုသူနဲ့ပြန်ပြီးတော့ကုစားသွားတာနောက်ဒါကြောင့်ကုသူမှာဆိုလို့ရှိရင်လည်းပဲလုံးဝခြေဖြတ်လို့မရတဲ့ကုသူတွေရှိသလိုအကုသူမှာလည်းပဲခြေဖြတ်လို့မရတဲ့အကုသူတွေရှိတယ်အကယ်၍ပင်စာနန္ဒရိယကံဆိုတဲ့အမေတ္တတာအဖေတ္တတာမြတ်စွာဘုရားကိုသွေးစင်းတေအောင်လှုပ်တာယန္တာတက်တာဒီပင်စာတန်ရိယကံ၅ပါးကိုကျူးလွန်မိပြီဆိုလို့ရှိရင်တော့ဒါကတော့လုံးဝကိုကုစားလို့မရတော့ဘူးအပေကိုတွားကိုတွားရတော့မှာဦးဇင်းတို့အဇာတသက်သိတယ်မလားဗိမိသာရာအဖေကိုအဲတဲ့ပါဗျာအသူကတော့ဒီဘဝမှာကုသိုလ်တွေအဖေကိုတက်ပြီးတဲ့နောက်မှာကုသိုလ်တွေအများကြီးလှုပ်တာပဲသာသနာတွင်းမှာဒါပေမဲ့သူ့ကိုကုသိုလ်တွေကအပေမကြောက်မတားပေးနိုင်ဘူးဘာဖြစ်လို့လဲဆိုရင်သူပြုလုပ်တဲ့ကုသိုလ်ကြီးအကြီးမားဆုံးအသူပြုတ်လို့လေအာကုသူဒီအကြီးမားဆုံးအာကုသူကြီးဖြစ်လို့မို့မတားပေးနိုင်ဘူးအပေတော့ကြတယ်အပေကတော့မှာဆိုရင်တော့ကုသူရဲ့အကျိုးကတော့ထပ်ပြီးတော့ခံစားရမှာပေါ့နော်တင်ပါဗျာဟုတ်ပြီကျေးဇူးတင်ပါတယ်ဗျာဟုတ်ပြီ
จนเนี่ยลูกดิบามีเสียชีวิตแล้วไม่ดีกูนี่ครับครับก็ด้วยกันจ้ะแหละด้วยแหละนี่ป่ะโอเควิสิกิสาสุดเลยโหสะลงเลียดิရှင်พะยมมาตันเตยาผิดเดไม่ส่งผิดไหนอูโหရှင်พะไม่ไม่จําได้วิสิกิสาဆိုတဲ့စလုံးလေးကယုံမတန်တရားဖြစ်တယ်မဆုံးဖြတ်နိုင်ဘူးလို့အရှင်ပြမိတ်သွားပါတယ်ဟုတ်ပါတယ်ဟုတ်အဲ့ဒါလေးကိုအရှင်ပြဥပမာလေးနဲ့အရှင်ပြပြတော်မူပါဗျာယုံမတန်တရားဖြစ်တယ်မဆုံးဖြတ်နိုင်ဘူးဆိုတာထားမှာတော့မြတ်စွာဘုရားကเนาะလွန်ခဲ့သော2000နှစ်ပေါင်း2500ကျော်ကဖြဲ့မြတ်စွာဘုရားအလုံးစုံကိုသိတော်မူတဲ့ဘုရားပွင့်တာဒီဖျားပွင့်တော်မူခဲ့တာဒီဟုတ်သလားမဟုတ်ဘူးလားဒီလိုမျိုးယုံမတန်တရားတွေဖြစ်နေတာဝေခွဲဆုံးဖြတ်လို့မရတာဟောဒါနပြုရင်ကောင်းကျိုးချမ်းသာတွေကိုအကျိုးပေးတယ်အဲဒီစကားကဟုတ်ကောဟုတ်ရဲ့လားဒါနဒီကောင်းကျိုးကိုပေးတယ်ဆိုတာဟုတ်ကောဟုတ်ရဲ့သလားဒီလိုမျိုးယုံမတန်တရားဒါနအပေါ်မှာယုံမတန်တရားဖြစ်တာဖျားပေါ်မှာယုံမတန်တရားဖြစ်တာတရားပေါ်မှာယုံမတန်တရားဖြစ်တာဒါကိုယုံမတန်တရားဖြစ်တယ်ဝေခွဲမရတယ်လို့ပြောတာပါတင်ပါမလေးသဘောပေါက်လားမသိဘူးသဘောပေါက်ပါလေခင်ဗျာဟုတ်ပြီဦးဇင်းတို့ဒါစေတသိက်ပိုင်းကြရင်လည်းထပ်ပြီးတော့တွေ့ရမှာပါနော်ဟုတ်ပြီလက်ထောင်လားမေးခွန်းပြုပါခင်ဗျာဟုတ်ကဲ့မေးခွန်းပြုပါဗျာရှင်อืมမေးပါအကုသို့ပြုတိုင်းမှာအရှင်ပြမေးပါတယ်ဗျာအကုသို့ပြုတိုင်းမှာမောဟစိတ်နှပါပါလာတတ်တယ်ဆိုတော့လောဘတွေဒေါသတွေရောပါလာတတ်ပါဗျာပါလာတတ်ပါသလားဗျာအဲ့ဒါတွေကဘယ်လိုနေရာမျိုးမှာပါတတ်ပါလဲဗျာဥပမာလေးနဲ့ရှင်းပြပေးပါဦးဗျာဦးစင်းကအရေးရှိပြီးတော့သွားပြီးတော့ခုနပြောလိုက်တာမပြောဘဲနဲ့နောက်ဟိုအကိန်းပိုင်းကျရင်တွေ့ရမယ်ဟာဒီမှာပြောလိုက်တာโอเคမေးလာတော့လဲရှင်းပြတာပေါ့နော်လောဘပြုတ်တိုင်းမှာဥစဉ်တို့မောဟဆိုတဲ့မတိချင်းတွေ့ဝေချင်းဆိုတဲ့အရာလေးကပါလာတယ်သူမှကြတော့ဘယ်လိုပြောမလဲဆိုလို့ရှိရင်လောဘစိတ်ဖြစ်နေတဲ့အခါမှာတော့ဒီစေတသိက်မောဟစေတသိက်လေးကပါလာတော့လဲပဲသူကပဓာဏအနေအဖြစ်လိုက်လာတာမဟုတ်ဘူးဘယ်သူကအာကြီးလဲဆိုရင်လောဘကအာကြီးစွာနဲ့သူကနေတယ်မောဟဒီနောက်ွယ်ရနေပြီးတော့လိုက်လာတာပေါ့လေဒေါသမှလည်းပဲဒီတိုင်းပဲဒေါသပြုတ်တဲ့အခါမှာလည်းပဲမောဟဒီပါဝင်လာတယ်မောဟပြုတ်တဲ့အခါမှာမောဟမှုစိတ်ဖြစ်တဲ့အခါမှာဆိုလို့ရှိရင်တော့ကျန်တဲ့လောဘတွေဒေါသတွေမပါဝင်လာတော့ဘူးမပါဝင်လာတော့ဘူးမောဟတစ်ခုတည်းသာလျှင်ပါဝင်လာတယ်ဒီမူလသုံးပါးတည်းကပြောတာပေါ့နော်ဒါဥစဉ်နောက်ပိုင်းကျလို့ရှိရင်ပြောခဲ့ပါတယ်နော်ဟိုဟိုဒီလောက်လေးပဲမှတ်ထားဆိုတာနောက်ပိုင်းကျရင်ထပ်ပြီးတော့အခြေတွေတွေ့ရအောင်မှာဖြစ်တဲ့အတွက်ကြောင့်နော်နောက်ပိုင်းကျလို့ရှိရင်ဥစဉ်တို့ထပ်ပြီးတော့တွေ့ရတာပေါ့နော်တင်ပါဗျာကျေးဇူးတင်ပါပါတယ်ဗျာဟုတ်ပြီဥစဉ်တို့အချိန်လည်းပဲ9မိနစ်တောင်လွန်သွားပြီဖြစ်လို့ဒီနေ့သင်တန်းဒီမှာပဲရန်နာကြရအောင်เนาะဒါကြောင့်သင်တန်းရတဲ့နားတဲ့ခါမှာလုံစုံသောတတ္တဝါတွေမေတ္တာပို့ပြီးတော့နားကြရအောင်မိမိတို့ရဲ့မိမိတို့ဒီကိုယ်တိုင်စိတ်ချမ်းသာခြင်းအသက်ရှင်ချမ်းသာခြင်းကြသလိုလုံစုံသောတတ္တဝါတွေလည်းပဲမိမိတို့နဲ့ထပ်တူထမ်းမြအသက်ရှင်ချမ်းသာခြင်းကြတယ်ဒါကြောင့်မိမိကိုယ်ကိုဥပမာပြုပြီးတော့လုံစုံသောတတ္တဝါတွေကျမ်းမာကြပါစေချမ်းသာကြပါစေဆိုတဲ့စိတ်ကလေးတွေကိုထားပြီးတော့မေတ္တာပို့ကြရအောင်။ငါကိုတမုံငါကိုတမုံဉာဏ်ယုတ်တွေယောဂကိတိနေတတ္တရှိချမ်းသာကိုစေယုဝိလယံဝေဝိခတေခတေယောဂပါတိစေယမိဘညာတိအဆွေယောဂကင်းလယအတ္တဒါရှိချမ်းသာကိုစေယုပိလယံဝေပိခပိအင်းငိမ့်ကြပါစေအာစီသေနံတကြဓမ္မမေဓမ္မမေစေယောဂကင်းလယအတ္တဒါရှိချမ်းသာကိုစေယုပိလယံဝေဒီခါဒီခင်ကြီးရပါစေစัจ java လာကြီးကိုမြည်တွေ့တွေ့ယောဂကစေယအတ္တာရှိချမ်းသာကိုစေယုပိလယံဝေဒီခါဒီခင်ကြီးရပါစေ
อาเมนอาเมนด้วยมีเดนดูด้วยโลกาคิลาอัตตาชีท่านก็ขอเสยโยไปเลยยังเวเวคะเตนิยะมาอาตุปาปะยาอาตุปาปะยาอาตุปาปะยามาลงโตธรรมเมสุญญาโกสิเนปะปิโยวายุจัมมาฉันนะสิจารณ์ญาณเนี่ยเปียมาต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 า